さあ、いいしゃ、リンハイダード、サンイジンド、アカンド、サファドゥ、タテンニュー。ニューマロニリランリエ、ベベマ、コナエ、ニャバマ、コナエ、スズバウ、サリエンシリエ、カジンジンランドエリ。エンワイングワグリリスウィンレ、ジンジンリリ。ホベディベ、コナエンダン、アビアンナダンランリボ。ランナメゴ、サンイランドコジャレ。ဒီလမ်းတွေတည်တည်လေးကိုတရားဝင်ပေးထားလိုက်လမ်းနဲ့မဲတော့မဟုတ်ဘူးပေါ့လမ်းထဲမှာစမ်းရည်ဆိုရဲကုံစုံဆိုင်လေးတစ်ခုရှိတယ်တလမ်းလုံးရဲ့ရိတ်ခါကိုယ်တော်လေးပဲအဲ့ဒီကနေပဲစမ်းစီစာငရုတ်ကြက်သုံးဝယ်တယ်မိသွေးဝယ်တယ်ကြက်ဥဝယ်တယ်ကြော်တယ်ချက်တယ်ပြုတ်စားတယ်အဲ့ဒီဆိုင်ကပဲတလမ်းလုံးရှိရှိသမျှကလေးတွေရဲ့မုံဆိုင်ဆိုင်ရှင်ဦးကြီးညိုကပေပါကွန်တစ်ခုရဲ့အဖုံအဝိုင်းကိုတိချဖြတ်စမ်းရည်အိမ်ဆိုင်ရဲလို့ပင်နီဒူးပမာခတ်တွယ်တွယ်ရှိရှိစလုံးဒီဇိုင်းကိုတင်မော်စီနဲ့ရေးကန္နာယာသားတုတ်တုတ်ချောင်းကိုတိုင်ဆိုင်ပြီးတန်းနဲ့ရိုက်ဆိုင်းပုတ်ထောင်ထားလို့လမ်းကိုညွှန်တဲ့အခါဘလို့ညွှန်ရမယ်ဆိုတဲ့ဘာသာစကားရှားပါနေတဲ့တလန်လုံးအဖို့စမ်းရည်အိမ်ဆိုင်ရှိတဲ့လမ်းအဲ့ဒီကနေစမ်းရည်လို့ခေါ်တွင်ရင်းနဲ့ပဲအမည်နာမတွင်သွားတယ်စမ်းရည်လမ်းထဲကိုဝင်သွားလိုက်ရင်အိမ်နန်းတွေရဲ့အစုံမှာအုတ်တန်းကြီးတစ်ခုကပိတ်ကာထားတယ်။တစ်ဖက်ပိတ်မှန်မသိတဲ့တချို့တွေဟာတစ်ခါတရံလမ်းအစုံထိဆိုင်ကယ်နဲ့ဝင်လာတတ်ကြတယ်။အစုံကိုရောက်မှဟာလမ်းပိတ်ကြီးပဲလို့ရေယူရင်းလမ်းလေးကထွက်နေတဲ့အနံ့အသက်ပေါင်းစုံကိုယွန်ရှာစွာနှကောင်းရှုံရင်းပြန်ထွက်သွားတတ်ကြတယ်။လမ်းထိပ်ကကြီးတဲ့အခါမှာလည်းလမ်းပိတ်ကြီးမှန်သိဖို့ခဲရင်အောင်လမ်းချင်းကလေးကိုပဲစင်အိုကျူးတန်ကီကျူးပလက်ကလက်ထိုင်ကျူတရိษံကျူအဆဆအရာရာကျူထရရော့လမ်းအစုံကအုတ်တန်းကြီးကိုရှင်းရှင်းလင်းလင်းမြင်ရဖို့မဖြစ်နိုင်ဘူးပေါ့အဲ့ဒီလမ်းအစုံရဲ့အုတ်တန်းကြီးအပေါ်မှာတော့သေးမပေါ့ရလူဆိုးရင်လူလို့တိပါကလေးအသာခါသည်ခွေသားချိုးသည်ပန်းစုံရသည်ညေမလေးကိုချစ်တယ်နေအထွက်မှာရွေကွက်နဲ့ရေအပြည့်ခက်ခဲပါစရဲတပ်ပုံအစမ်းတွေနဲ့ကျညာစရမ်းတွေဖွင့်ဟဝန်ခံချက်တွေဝတ်စာတွေဘာယုံမှန်းမသိပုံဖော်ရခတ်တဲ့ရုပ်ပုံတွေနောက်ပြီးနှလုံးသုံးလုံးခဏန်းတွက်ထားတဲ့တပတ်စာတလစာကယ်လင်ဒါတွေအစုံစုံအပြားပြားမှတ်တမ်းတင်ထားတဲ့ကဘာဦးလူသားတယောက်ရဲ့တောက်ကူတကားမှာလက်ဖဝါးရရိုင်းနှိပ်ခဲ့ပုံမျိုးကဘာပြတ်သွားရင်တော့အဲ့ဒီအိုတန်းကြီးကတော့ကြံခဲ့မှာပဲလို့ယုံကြည်ကြပုံမျိုးပေါ့အိုတန်းကြီးရဲ့ဟိုဘက်မှာတော့စံပွဲယုံကြည်တစ်ခုရှိတယ်။ခြံဝင်းအကျယ်ကြီးထဲမှာအပင်တွေအုပ်အုပ်ဆိုင်ဆိုင်ကြောင်မှောင်မဲနေတဲ့ကိုရောင်ကြီးတစ်လုံးရှိတယ်။ပွဲယုံရဲ့ဟိုဘက်မှာဆိုရင်မြစ်အဲ့ဒီပွဲယုံမြစ်ဘက်ကိုမျက်နှာပြူထားလို့စမ်းရည်လန်းဟာပွဲယုံရဲ့ကိုရောင်ကြီးရဲ့နောက်ကျောပဲ။အိုတန်းကလည်းစမ်းရည်အတွက်မျက်နှာစာဆိုပေမဲ့နောက်အုတ်ကျော်တတိုင်းကြီးပဲပေါ့အဲ့ဒီအုတ်တတိုင်းနဲ့ကက်လျက်ဆုံးအိမ်မှာညိုမာနဲ့ဒေါ်ပုံမတို့ရဲ့အိမ်တဝိုင်းထဲမှာနှစ်အိမ်ဖြစ်နေတာပေါ့ခက်ဝိုင်းဝိုင်းခက်ချင်းချင်းလေးကိုနှစ်အိမ်ဖြစ်နေတဲ့အပြင်ဒေါ်ပုံမတို့လင်မယားအပြင်သူ့တမီးနဲ့တမတ်လင်မယားကလေးပေါက်စီတွေကလည်းနှစ်ယောက်နဲ့ဆိုတော့ရှုပ်နေတာပဲညိုမာတို့ကတော့ကိုကြည်နုရဲ့တီတီမေရဲ့ရောမသုံးယောက်ပေါ့အကြီးမစင်မအူကလည်းလင်ရပြီးရဲ့နောက်သူ့လင်နဲ့အတူရက်ွက်အထဲကအခြားလန်တလန်မှာငှားနေကြတယ်။အေကိုလေးကတော့ဆိုင်ကယ်ဝက်ရှော့မှာနေအဲ့ဒီမှာအိမ်ဆိုတော့ညိုမတို့အိမ်မှာဘာအလို့အကိုင်းမှမရှိပဲအိမ်ကနေစီမံခန့်ခွဲနေတဲ့ညိုမတယောက်ပဲနေ့လယ်ဘက်အိမ်မှာရှိတယ်။သို့တော်လည်းတိတ်တိတ်ဆိတ်ဆိတ်လို့တော့မမျော်လင့်နဲ့ပေါ့။တလန်လုံးတစ်ချိန်လုံး MP3 ဆောင်းပေါက်အသေးစားကလေးနဲ့ဇက်တဲ့ချင်းတွေဖွင့်တန်သေးတန်ကြောင်နဲ့လိုက်စိုးဆိုနေရင်တန်းလန်းကအိမ်သာပေါ်မသွားပဲသူ့အိမ်ခေါင်းရင်းကမျက်ဖုတ်ထဲမှာဤလာပါတဲ့ဒေါ်ပုံမမြေကောင်တွေကိုလှန့်ဆဲဆိုအဲ့ဒီကနေအကြောင်းသိရင်ဒေါ်ပုံမသမီးနဲ့ဆက်ရံဖြစ်ခြင်းလည်းဖြစ်သူ့ပါဇက်ဟာဘယ်တော့မှအားမနေဘူးတချင်းအောင်ဆိုရာနဲ့အော်ဟစ်ရံဖြစ်တာတွေမလုံနေရလဲအိမ်ကြီးအတိုင်းတွေကိုကွန်တပြည့်ပြည့်ထွေးဖို့ကွန်းကိုညံ့အောင်ဝါနေရတာပဲဒေါ်ပုံမအိမ်ကအတွင်ဘက်ညိုမာတို့ကတော့လမ်းပေးတယ်ညိုမာတို့အိမ်နဲ့မျက်နှာချင်းဆိုင်အုတ်တတိုင်းနဲ့ကက်လျက်ဆုံးအိမ်ပဲဖြစ်တဲ့အိမ်ကတော့ဥသိမ်းမောင်နဲ့ဒေါ်သေးတို့နေတယ်။သူတို့သားရေခဲရော့ပေါ့။သူတို့ကတော့ငှားနေတာပါ။ဒီလမ်းနဲ့မှာအိမ်မိုင်ဝိုင်းပန်ရဲဆိုတာကခက်ရှားရှား
များသောအားဖြင့်ကတော့အငှားသမားတွေကြီးရဲ့ရေခဲတို့အိမ်နဲ့ကလေးကဝင်းဝါတို့အိမ်အဲ့ဒီလမ်းထဲမှာကလေးအများဆုံးအိမ်ပဲသူ့အိမ်တအိမ်နဲ့တင်ကလေး9ယောက်ရှိတယ်အကြီးဆုံးမလေးက13နှစ်အငယ်ဆုံးကောင်က2နှစ်ကြားထဲမှာတယောက်နဲ့တယောက်ဟာတနေချာနှစ်နှစ်ချာလေးတွေပဲကွာမယ်ကလေး9ယောက်နဲ့မို့ဝင်းဝါဆိုတာအဘွားကြီးတယောက်လို့တော့မတွေးနဲ့သူ့အသက်ကအလွန်ဆုံးရှိလာမှ40ပဲအပြိုဖြစ်ပြီးနောက်သူ့ဘဝတစ်ခုလုံးရဲ့အချိန်တဝက်လောက်ကိုဘိုက်ကြီးရင်ကလေးမွေးရင်းနဲ့သာကြော်ဖြတ်ခဲ့ရပုံပေါ့ကလေးခုနှစ်ယောက်လုံးတမအေတဲ့ဆိုပေမဲ့အဖေတွေကတော့တယောက်နဲ့တယောက်မတူကြဘူးဒါကြောင့်အသားဖြူဖြူမျက်နှာသွဲသွဲခက်ချောချောဝင်းဝါရဲ့ကလေးတွေဆိုပေမဲ့တယောက်ကမဲတုံးလို့နောက်တစ်ယောက်ကျတော့ဝါဖြူဖြူနောက်တစ်ယောက်ကျတော့အသားလက်ခုနှစ်ယောက်ကိုအသားအရောင်ခုနှစ်ယောက်တန်းစီထားလိုက်ရင်မိုးရွာပီဇာမြင်ရတဲ့တက်တန်လို့တောင်တင်စားခြင်းတင်စားနိုင်တာပေါ့အခုလက်ရှိနောက်ဆုံးဝင်းဝါရဲ့ယောက်ျားက BOC မှာစီပန့်ကင်နေသူ့မှာလည်းမိန်းမနဲ့ကလေးတော့ရှိပြီးသားဒီမျိုးမှာတော့မဟုတ်ဘူးပေါ့ဝင်းဝါကမယံငယ်ပဲဘယ်နှစ်ယောက်မြောက်မှန်းတော့မသိဘူးဝင်းဝါကိုယ်တိုင်လည်းဒီယောက်ျားရှိမှာယောက်ျားပန်နှစ်ယောက်ရှိတယ်သူ့ဟာသူ့တောင်မှတ်မိခြင်းမှမှတ်မိမယ်ကလေးတွေကိုပြန်စစ်မှဟိုတယောက်ကတော့ကြော်တင်နေရတာဒီတယောက်ကတော့လိပ်ဘူးရဲ့သားအဲအလတ်မဘသူနဲ့ပါလဲဆက်သဖြင့်ဘသူကဘသူနဲ့ရတယ်လို့စရင်စစ်ဝင်တာမျိုးလည်းမရှိတော့ကြားတော့သူလည်းရောကုန်ရောဘသူနဲ့ရသူ့ဘိုက်ထဲကထွက်သမျှသူ့သားသမီးကြီးမို့တော့ကိစ္စမရှိတော့ပါဘူးလက်ရှိယောက်ျားကပတ်စံတော့အတော်ဝင်နေစီဆိုင်မှာပန့်ကင်လို့အစီထည့်ပေးရင်ဘလို့များပတ်စံတွေဆဲကျိုးသူလို့ဒလဟောဝင်နေတည်းဆိုတော့သူ့အတွေ့အကြုံကစဉ်းစားကြည့်လို့မရဘူးမေးလဲမေးမကြည့်ပါဘူးတလားတလားဝင်းဝါကိုအိမ်လာကနဲ့အတုံးစီအတွက်ပေးတာတင်အနည်းဆုံးတသိန်းခွဲနှစ်သိန်းပုံမှန်ရှိတယ်။သူရတဲ့အငယ်ဆုံးသားလေးတရုတ်ကြီးအတွက်တတ်တတ်ပေးတာရှိသေးတယ်။နောက်ပိုင်းမှာတော့ငါလောက်ကအရင်လိုမဟုတ်တော့ဘူးဟာပြောပြီးတနစ်ထက်တနစ်ပတ်စံပေးတာနည်းနေလာတဲ့ဆိုပေမဲ့ဒါဟာဝင်းဝါယူခဲ့သမျှလင်တွေထဲမှာဆိုရင်အကောင်းဆုံးစံချိန်ပဲ။ဒီလင်လက်ထက်မှသာသူဟာပါအလို့အကိုင်းမှမမေရရမရှိပဲအေးအေးတက်တက်နေနိုင်ခဲ့တာဒါပေမဲ့လည်းသူ့လင်ဘလောက်ထောက်ပံ့ထောက်ပံ့ဝင်းဝါဆိုတာဘယ်တော့ငါမှလောက်ငါတယ်ရဲ့လို့မရှိဘူးကလေးတွေကလည်းတိတ်မြတာကိုအကျွေးရှင်တကားနဲ့ရန်ဖြစ်လိုက်လမ်းတဲ့ညိုမာတို့အိမ်နောက်ထဲကျင်းပတဲ့ဖဲဝိုင်းဒိုးဆက်ဝိုင်းတွေမှာရန်ဖြစ်လိုက်အကျွေးတပူပူလူတစုစုနဲ့ပဲရန်ကလည်းဖြစ်စရာမရှိရင်သူ့ကလေးတွေနဲ့သူပြန်ဖြစ်နေတာမျိုးညမာတို့နဲ့ကက်လျက်ဝင်းဝါတို့နဲ့မျက်နှချင်းဆိုင်အိမ်ကဇော်မောင်တို့လင်မယားငှားနေတယ်။ဇော်မောင်ကစိုက်ကားတမလူပုံကထောင်ထောင်မောင်းမောင်းညင်ညင်ပပဆိုပေမဲ့ရုပ်ဖြောင်းဖြောင်းတွေကပဲ။အဲ့တော့မိန်းမလည်းအလွန်ပွေခြင်းနဲ့သူ့မိန်းမကလေးကလှလဲလှအေးလဲအေးရှာတယ်။လမ်းလေးပြောင်းပြီးတလားလောက်အထိဘာသမ်းမှမကြရလို့ဇော်မောင်မိန်းမကအာလင်းနဲ့တူတယ်လို့တောင်းထင်ခဲ့ကြသေးတာ။တနေကုန်တနေကန်းဆက်ချုပ်ရင်အိမ်ထဲမှာပဲအပြင်ထွက်တဲ့ရေလိုကိုမသိမရှိဘူးလမ်းတွေကရံပွဲတွေထဲမှာဘယ်တော့မှပါဝင်ပတ်သက်ခြင်းမရှိတဲ့လူတွေတဲကတယောက်ပဲသူတို့မှာသားလေးတယောက်ရှိတယ်မူချိုတက်နေပြီစကားကလည်းတိတ်တသာညနေခင်းဇော်မောင်စိုက်ကားနှင်းပြန်လာမိမရေအချစ်ရေဘာဟင်းချက်တုံးကွာလို့အော်ပြီးဝင်လာတဲ့အခါသူသားလေးကမပိတပိစကားနဲ့ငါယူမဖေပြန်လာတိုင်းမိမရေအချစ်ရေကြီးပဲငါသားလေးရောလို့တခါမှမမေ့ဘူးလို့ပရိတန်တရာပြုတ်တန်နေပြီသူတို့နဲ့ကက်လျက်မှာတော့စမ်းရီအိမ်ဆိုင်စမ်းရီအိမ်ဆိုင်အိမ်ကတော့လမ်းအတွင်းဘက်ထဲမှာအတိတ်စိတ်ဆိုးအိမ်လို့ပြောလို့ရတယ်ဒီလမ်းမှာလမ်းထိပ်ပိုင်းကလူတွေကခက်အေးအေးခက်မှန်မှန်နေကြပြီလမ်းအတွင်းထဲရောက်လေလေဇရိုက်ကြလေလေစူညံပွက်လို့ရိုက်လာလေလေဆိုတော့လမ်းထိပ်ပိုင်းကလူတွေအတွင်းထဲလူတွေနဲ့တိတ်မဆက်ဆံလို့ကြဘူးပြန်ကြသမားတွေဈေးတွေတွေများပြီးတော့လက်ဇက်ကလည်းအလွန်ရှုပ်တဲ့လူတွေကိုဒါပေမဲ့စမ်းရီအိမ်ဆိုင်ကိုတော့တလန်းလုံးကဝယ်ချချမ်းကြပါတယ်။ဦးကြီးညိုနဲ့ဒေါ်စန်းတို့လင်မယားကဖွင့်ထားတာသူတို့လည်းလမ်းတွေကဆဲဆူအော်ဟစ်စူညံပွဲလို့ရိုက်မှုတွေမှာဘယ်တော့မှမပါတပဲအဲ့ဒါလို့ရန်သက်ဆဲဆူကြပြီးဆိုရင်အိမ်ထဲမှာတင်ငင်းငင်းကလေးထိုင်းလက်ဘွားချင်းပုတ်နေတဲ့လူမျိုးတွေဦးကြီးညိုကအရင်တုန်းကဇက်ထဲမှာစိုင်းနောက်ထလူရှင်တော်လုပ်ခဲ့တယ်အသက်ကလည်းရလာလာရောရလာလာရောနောက်ပိုင်းတူလိုက်တဲ့ဇက်တွေကလည်း
ပွဲကြီးငါနဲလီတော့အချို့နှစ်တွေမှာဇဘောငွေထေမိအောင်တောင်မကရရနှစ်တွေရှိလာခဲ့တယ်။အဲ့တော့ရတဲ့ညာချင်းနဲ့အေးအေးပြတ်လူပင်မန်းတာနဲ့မကိုက်ဖြစ်လာတော့နားလိုက်တာကို၄-၅နှစ်မကရှိခဲ့ပါပြီ။အိမ်မှာပဲဒေါ်စန်းကိုဈေးကူရောင်းဇက်စာဇက်စကားဆိုင်းစင်ခွန်ထောက်စသဖြင့်စာအုပ်လေးတွေရှာဖတ်။အရင်တော့မှဘူးစင်ဖယုံစင်ကလေးထောင်းစင်အောင်မှာဘောင်ကလေးလုတ်ချင်မောင်ပင်လေးကစွန်းပင်လေးဆိုက်တခါတရံလဲသူ့အိမ်ထင်းမိအတွက်မြက်ဆက်ကခြုံနေတဲ့တူပြီးကန္နာရသားတွေခုတ်တတိစိတ်သမားတွေပါပဲလူရှင်တော်မှုခီဟာအတန်ကြားရလာခဲ့တယ်ဒေါ်ဆန်းကလည်းအဲ့လိုပဲဆိုင်အတွက်ဈေးသွားဈေးလာဝယ်ချမ်းရောင်းဖို့50ဖို့100ဖို့အိတ်ကလေးတွေထုတ်မိသွေးကိုအိတ်လိုက်ဝယ်200ရန်အထုပ်ကလေးတွေပြန်ထုတ်ခဲတဲ့အတူတူဒရေးလေးစွပ်ပြီးအကျွေးစင်းကလေးကိုထိုင်းထိုင်းတို့ညနေညချမ်းနေမှာထာဝရမပြီးတော့ဘူးလို့ထင်ရတဲ့မုံဆိုးမလေးမိခင်ကအတော်ကစသဖြင့်အိန္ဒိယကိုရီးယားဇလန်းတွဲလေးတွေကိုကြည့်ရင်မျက်ရည်စာလေးတွေလူမမြင်အောင်ခိုးခိုးတုတ်သူတို့ကအတန်ကြဲကြဲစကားကြဲကြဲထွက်စရာဆိုလို့အညော်ကြော်ကန်နီညော်မယ်ပြောလို့တလန်းလုံးကြောင်အော်ရော်လောက်ပဲရှိရယ်သူတို့လင်များကတော့တလန်းလုံးနဲ့ပနန်ပလဲနံပတ်တင်တယ်တပ်ပါရမျှတယ်လို့ဆိုရမယ်စံရည်ဆိုရက်နမဲကိုကဦးကြီးညိုကသူ့မိမဒေါ်စန်းကိုခေါ်တဲ့စံရည်ကနေစံရည်အိမ်ဆိုင်ဖြစ်သွားတာပဲစံရည်အိမ်ဆိုင်နဲ့မျက်နှာချင်းဆိုင်အိမ်ကတော့အပြိုကြီးဒေါ်မီမီတင်တယောက်ထဲနေတယ်လမ်းထဲမှာကသူ့ဆိုရင်အမုံများကြတော့အပြိုကြီးဘာအပြိုကြီးလဲဒီရွယ်ထိအမိမပောက်အမိမပောက်ဘာမြောက်မလို့လဲခိုးတော်စားဘူးမှာဗောလို့ကြွယ်ရမှာအမနာပဆိုကြလေရဲ့ရှိဆိုရင်တော့လေစာသမှုလိုလိုဘာလိုလိုနဲ့ဒေါ်မီမီတင်လို့ဒေါ်တက်ခေါ်ကြပေမဲ့တကယ်တမ်းသူ့အသက်က40ကျော်50ယုံလေးသာရှိသေးတာပါရုပ်အရာဆိုရင်အထက်တောင်းနူအောင်ပဲသို့တော်လည်းအပြိုကြီးဆိုတဲ့အတိုင်းပစီပစက်ကလည်းများလုံးအလွန်များကစေးနေလုံးလမ်းထဲကလူတွေရဲ့အပြိုအတိုင်းပြန်ပြောရရင်အပြိုကြီးတစ်ပြားကိုနှစ်ပြားပြန်အောင်ခွာနေတာသူ့ဟာသူတောင်မချမ်းလောက်ဘူးညညမှန်တောင်ပြီးခွာကြည့်နေလောက်တယ်တဲ့ကွာဘောကရှိသည်မြတော့လူပြိုကြီးအပြိုကြီးတော်တော်များများဟာဘာနီးယာမှာဘာသဘောတရားကြောင့်ရေတော့မသိဘူးကြောင်ချစ်တာတော့အတော်တူကြတယ်ဒေါ်မီမီတင်အိမ်မှာကြောင်နေမိုးထလိုက်တာဆိုတာအများကြီးသူ့အိမ်ထဲမှာဝင်လာရင်ကြောင်ချင်းနဲ့ကြောင်သေးနဲ့ဆိုတာကြိုင်းလိုင်းတင်းလို့ငါကွာမှာတလုံးနဲ့မဆက်ဆန့်ခြင်းပဲဆက်ဆန့်နေရအကျော်မတက်ရတဲ့ကြားတယ်သူ့အိမ်ကကြောင်တွေကဟိုအိမ်ကဟင်းခိုးစားဒီအိမ်ကဟင်းခွက်ဝင်နိုင်လို့စကားများများရတာကအကျဉ်းချင်းဒါပေမဲ့သူနဲ့စကားမျက်ရံဖြစ်ဖို့ဆိုတာပြောတဲ့လောက်လွယ်တာမျိုးတော့လည်းမဟုတ်ဘူးလမ်းနဲ့စမ်းရိတ်အိမ်ဆိုင်ကတလန်းလုံးရဲ့စားနပ်ရိက္ခာကိုယ်တော်ဖြစ်တယ်လို့ပဲဒေါ်မီမီတင်ဆိုတာတလန်းလုံးရဲ့ငွေပရေတာပင်ဘန်တိုင်ကြီးသူနဲ့ကင်းကင်းနေဖို့ဆိုတာလမ်းထဲကလူတွေအဖို့မဖြစ်နိုင်တဲ့လောက်ပါပဲအလို့ဆိုရင်120တို့ပစ္စည်းနဲ့ဆိုရင်15ချက်တို့ရွှေဆိုရင်တော့30တို့နဲ့ပေါ့လေနေပြန်တို့မီတာတို့ဘယ်စနစ်နဲ့ချီချီရတယ်ပြီးတော့သူကနှလုံးသွင်းလုံးဒိုင်လဲကင်သေးရေရေကန်အစ်စ်ကြာတဲ့ပေါ့သူစီပတ်စံချီသူစီပဲနှလုံးပြန်ထိုးစမ်းရည်လမ်းကလေးရဲ့ငွေကြီးလည်းပဲမှုစနစ်ကတော့တကယ့်ဖွံ့ဖြိုးတဲ့နိုင်ငံငယ်လေးတစ်ခုအလားပါပဲစမ်းရည်အိမ်ဆိုင်နဲ့ကလျက်ကတော့ရေခဲချောင်းတဲ့ဦးအောင်တင်ရဲ့အိမ်သူလည်းပဲငှားနေတာပါဦးတင်အောင်ဆိုတဲ့အဖိုးကြီးကလည်းအလောင်းကစားဆိုအင်မတန်ဝါသနာပါတာတစ်ချိန်ကတော့သူမရောက်ဘူးတဲ့ချိန်ဝိုင်းဖဲဝိုင်းရဲလို့မရှိဘူးငမန်းခေကြတော့လဲငမန်းရွှေဘော်လုံးခေကဆိုလဲရွှေဘော်လုံးကျူကုံတွေခေစားခါစားတော့ကဆိုရင်ရေခဲပုံးကြီးနဲ့စပိန်ကြီးဘိန်းထောက်ပြီးနံပါတ်ဘောတပွဲနှစ်ပွဲတော့ဝင်ထိုးလိုက်သေးတာပဲနောက်ထိုးတာတိတ်ကောင်းလို့ရှာရာရှင်ပူကတော့သူ့အပိုင်ဆုံးပဲဒါပေမဲ့လေဘာရီပိုင်ဖဲကင်ဘလို့ကြွံ့ကြွံ့သူ့ကစားသမားဘွားမှာဖြင့်နိုင်တယ်ရဲလို့တခါမှမကြဘူးပါဘူးရေခဲချောင်းရောင်းတဲ့20အတွင်းမှလည်းမနိုင်ဘူးအဲ့ဒီအရင်ခေတ်ကဟန်ကြပန်ကြမဟုတ်တော့တိတ်အစိုးရကြီးမဟုတ်ခဲ့တဲ့တောင်သူဘဝတုန်းကလည်းမနိုင်ဘူးသူ့ဖေစီယာရလိုက်တဲ့လယ်လေးဆယ်ရေကဆိုတာလှဲ့တဲ့ဂျင်ကလေးတွေပါသွားလိုက်တာဘယ်နာမှန်တော့မမှတ်မိနိုင်တော့ဘူး20 40ကျော်နီးနီးလောက်တော့ရှိပြီပေါ့အဲ့ဒီတုန်းကလည်းငယ်လဲငယ်သေးတော့လယ်တွေကုန်လာတာမှမဟုတ်ပါဘူးပွဲစားလူလူတင်းရင်ကလူလူနဲ့နောက်ဆုံးရွာကအိမ်တွေရောက်အကျွေးဆက်မြို့ပေါ်ရောက်လာပြီးအိမ်ကနေနောင်တာလည်းမရ
အရင်အတွက်သာမကြင်ရင်နေမယ်ခေါင်းစားလှုပ်ဖို့ကတော့ဘယ်ကဘယ်လိုရှာရတယ်မသိအ ਨੇ စုံနှလုံးသုံးလုံးထိုးစပြုစရာလေးကတော့ရှိနေတာပါပဲအဘိုးကြီးဦးတင်အောင်ဟာဒီဘက်တစ်ဖက်ပိတ်စမ်းရည်လန်းလေးတဲ့ဖဲဝိုင်းဒိုးဝိုင်းရှိလို့ကတော့ဈေးဥမပေါက်သေးလို့ဘေးမထိုးရတောင်ဖဲမိကလေးကတော့나이ဝတ်တနာကြီးလှုံလိုက်ရမှအိမ်ပြန်ရောက်တော့ရောင်းချေးမပါယူထားတဲ့ရေခဲချောင်းတွေအရေးပြောအရင်ပြုတ်လို့သူမိမဘွားကြီးကဘလောက်ဆဲဆဲသူသမီးနှစ်ယောက်ကဖေးအရင်ကိုဘလိုပင်ရိုင်းပြပြအိမ်ရှိကွက်လက်ကဝါဘက်ကလပ်ခိုင်လေးပေါ်မှာထိုင်ရင်မိမိမလျော့မဝေမဖြစ်ဝဲလာတဲ့ဘီအီလေးတစ်ပိုင်းမြို့နယ်စာကြည့်လိုက်ကငှားလာတဲ့မဂဇင်းဟောင်းလေးတအုံနဲ့တိတ်ဆိတ်နေလိုက်တော့တာပါပဲငှားလာတဲ့မဂဇင်းဟောင်းတအုံနဲ့တိတ်နေတော့တာပါတခါတလေသူသမီးအငယ်မယောက်ျားကသူ့နဲ့ပါဝင်ဝင်တောက်တယ်သူ့နှစ်ယောက်ကတော့ယောက်ျားမနဲ့တမန်ဆိုပေမဲ့သားဖအလားကိုတဟသာတာဖြစ်ကြတယ်အတော်သမားညီညွတ်ရေးလိုပဲဆိုရမယ်ထင်ပါရဲ့အဘိုးကြီးကစာတော့နည်းနည်းဖတ်တယ်ဒါပေမဲ့သူ့ဘက်တာအများစုကတော့မဲ့အဟောအိမ်မကျန်းအသားလုံးနမိတ်အဖွင့်စေးမီတို့စသဖြင့်ဘေးနေရရတွေပါတဲ့နက္ခတရောင်ကြီးတို့ရောင်ပြန်တို့ဂမ်ဘီယာတို့ပါပဲဒီတော့လမ်းနဲ့အခါတော်ပေးလိုလိုဘေးရင်ပဲတက်တယ်လိုလိုလက္ခဏာပဲကြီးတတ်တယ်လိုလိုဟိုငန်ဒီငန်လှုပ်ချင်သေးတာပေါ့ညာတိုင်းဆိုရင်ဘေးမှာကဘာပြက်နေတဲ့ကြားကမုံတိုင်းလေမှာမျက်စိကိုစာအုပ်တအုပ်ဘီအီတစ်ပိုင်းနဲ့အံ့ဩစရာငြိမ်သက်နေတော့တာပဲတစ်ဖက်ဘိတ်စမ်းရည်လန်းတွေကအိမ်တိုင်းအိမ်တိုင်းမှာပုံမှန်အတန်လွှင့်ဆက်ဇလန်းတစ်ခုစီကတော့ရှိနေကြတာကြီးပဲတိမ်ငါမလွင့်လဲတိမ်ငါလွင့်မနက်ခင်း၄-၅နာရီကစလို့ည၁၀နာရီ၁၁နာရီအထိအစီအစဉ်တစ်ခုမဟုတ်တစ်ခုကိုပတ်လို့ရိုက်အောင်နားတော်တာဆင်နေရတာပါပဲဦးတင်အောင်ရေခဲချောင်းရောင်းနေဆိုတာကတကယ်တော့သူနှလုံးသုံးလုံးထိုးဖို့ကလင်တာဝယ်ဖို့အရက်တောက်ဖို့လောက်ပါပဲဘီအီးရေစော့နှလုံးထိုင်ထိုးကလင်တာဖို့လို့တော့သူ့ကိုယ်သူစပြန်ချိုးထားရသေးတယ်သူစောင့်ဝင်နေရတော့တကယ်အလောက်ကန်ကသူ့သမီးနှစ်ယောက်အတုံရောင်းတာနဲ့သူ့သမီးအငယ်မရဲ့ယောက်ျားသူ့သမက်ဆိုင်ငယ်ကယ်ရီဆွဲတာကအဓိကပဲသူ့သမီးအကြီးမကြီးကတော့အပြုတ်ကြီးပါဒေါ်မီမီတင်တော့မဟိုင်းသေးပေမဲ့လေသူ့အတက်က40ကိုတော်တော်လေးနှိမ့်နေခဲ့ပြီသူသမီးနှစ်ယောက်ဟာဈေးကြီးဈေးလေးနဲ့ယထာကိတ်ကားကိတ်တွေမှာမနက်၈နာရီ၉နာရီကနေညနေ၆နာရီ၇နာရီလောက်အထိအတုံပန်းခေါင်းမော်တင်ပြီးလှည့်ပတ်ရောင်းတာတင်မော်တီတုတ်မုံလာချင်တုတ်ပဲတုတ်စသဖြင့်တပ်ပန်ရနန်အတုတ်ပလုတ်ဦးတင်အောင်မိမဘွားကြီးကသူသမီးတွေရေချိုးတနခါခြေစုံခေါင်းစုံလိန်ခေါင်းပေါ်ခေါင်းပုတ်ကလေးတင်ဘန်းတဲ့ပြီးဈေးထွက်နိုင်ဖို့လှုပ်ရှားရှိတဲ့အလုံးမှန်သမျှဒိုင်ကန်လောက်တာပဲဘွားကြီးကဦးတင်အောင်ထပ်တော့အသက်နေနေကြီးနေတော့အတော့ကိုအိုနေပြီတနေ့ထက်တနေ့ဘွားကြီးကဟာကုန်းကုန်းလိုက်လာတာမှာဒီနှစ်တွေမှာတွင်းဆိုရင်တော့45ဒီဂရီလောက်ထိကိုကိုင်းနေပြီသူလမ်းလျှောက်လာရင်လမ်းလျှောက်တာနဲ့တော့မတူတော့ပဲလေးဘက်ထောက်ကြီးလာနေတယ်လို့လောက်ထင်ရတယ်တလန်းလုံးကဘွားကြီးကိုအဲ့ဒီလောက်ထိကုန်းရုံးလုံးနေရတော့တနာရာရောသူသမီးတွေပါဝင်ရဲတဲ့လမ်းတွေကစကလုံးတိုက်ပွဲတွေရံပွဲတွေမှာတောင်ဝင်မပါတာဘသူအတင်းမှမချတာလမ်းတွေကပြဿနာတိုင်းဘယ်ဘက်မှမရက်တာစသဖြင့်အနေမှန်မှုတို့ကြောင့်လေလေးစားစားနဲ့ချစ်ခင်ရေလေးလေးစားချစ်လေးချစ်ကြတယ်ဦးတင်အောင်ကိုတော့တလန်းလုံးကဟာသားလောက်သာသဘောထားတာမျိုးလေဦးတင်အောင်တို့နဲ့မျက်နှာချင်းဆိုင်ဒေါ်မီမီတင်တို့နဲ့ကက်လျက်ကြတော့ပေ40 60ရှိပေမဲ့ချန်လိုဝမ်းကြီးမြက်တော်တွေထားလို့ကန္နာယာသားတွေနဲ့ပွားလို့ခြံဝိုင်းနေတဲ့တမာပင်နှစ်ပင်နဲ့ထနှောင်းပင်တစ်ပင်လည်းရှိသေးတော့အဲ့ဒီဝိုင်းလုံးဟာဘယ်တော့ကြီးကြီးမောင်မောင်နဲ့မဲလမ်းထဲကတချို့လူတွေဟာငကူကားမှလမ်းပေါ်ရေစိုးသွန်းအမိုက်ပြည့်လောက်ကြတာလမ်းထဲအဲ့ဒါလိုလူသူမနေရဲဝိုင်းလုံးတစ်ခုရှိနေတော့သူတို့အတွက်အမိုက်ပုံလိုပေးထားသလိုဖြစ်နေတော့တယ်ဦးတင်အောင်နဲ့ကက်လျက်ကဝိုင်းမှာတော့ဦးပြုတ်ချုံနဲ့ဒေါ်ဝိုင်းဆိုတဲ့လင်မယားနှစ်ယောက်အေးအေးချမ်းချမ်းနေပဲနေကြတယ်သူတို့ကတော့သူတို့အိမ်ကိုအိမ်ကိုဝိုင်းအပိုင်သမားတွေပေါ့သူတို့မှာကြော်ကြော်လို့အမိရတဲ့သားလေးတယောက်ရှိပေမဲ့ဆယ်တန်းကိုတဖုံဖုံကြဘယ်တော့မှလည်းအောင်ဖို့ပုံမပေါ်တဲ့ပြင်အလောက်ကလေးလှုပ်ချင်စိတ်မရှိငငယ်ရွယ်ရွယ်နဲ့အရှိတမျှမျှဖြစ်ရှင်နေလို့သူတို့လင်မယားနှစ်ယောက်ကလည်းအဲ့ဒီသားနှစ်ယောက်သားတယောက်အတွက်နဲ့ပူပန်ရဒေါသထွက်ရအားမလို့အားမရဖြစ်ရထာဝရငေါ့ငန်ရဖြစ်နေခဲ့ရတာအဲ့ဒီကနေနယ်စပ်မျိုးတစ်မျိုးမှာအလောက်လှုပ်ချင်တယ်လို့တရုတ်ဆိုင်ကယ်တွေပဲတွားချတော့မလို့လို့ဆိုပြီးအဘိုးကြီးဘွားကြီးတွေကနေရှိသမျှပတ်စံအကုန်မပြီးထွက်သွားလိုက်တာ10နှစ်ပြည့်တော့မယ်အဆက်အသွယ်လည်းမလုပ်ပြန်လဲပေါ်မလာတော့ဘူးတေပြီလို့ပဲတွက်ရတော့မလို့လို့ဖြစ်နေတာပေါ့ဒီတော့
အသက်50ကျော်60နာနီနေတဲ့လင်မယားနှစ်ယောက်ကပဲလမ်းရိပ်မှာနေတဲ့ကိုစိန်လွင်ဖွင့်ထားတဲ့အင်္ဂလိပ်လက်ပည့်ဆိုင်ရှိမှာ PCO ခစ်က PCO ဆိုင်ကလေးဖွင့်ပြီးဖုံးနေပေါ်လာတဲ့ခင်မှာထီဆိုင်နဲ့ကွန်ရဆိုင်လေးတွဲဖွင့်ထားတယ်။မဆိုပါဘူး။ကြက်ကြက်တဲတဲတွေမဟုတ်ပေမဲ့ဒေါ်မီမီတင်နဲ့လွတ်ရလောက်အောင်လဲမချောင်လဲရပြန်ပါဘူး။သူတို့နဲ့ကယ်ရက်ကလမ်းထိပ်လမ်းဘက်ရောက်လာတဲ့အိမ်နဲ့အိမ်ရဲ့အမိုက်ပုံဖြစ်နေတဲ့ခြံဝိုင်းအလွတ်ဘေးနဲ့အိမ်ရဲ့ကတော့ခဲအေးနေတဲ့အိမ်ငှားတွေပါပဲ။တခါတလေတော့စမ်းရည်လမ်းရဲ့ကရက်တွေမှာပါဝင်ပတ်သက်ရတာမျိုးရှိတတ်ပေမဲ့လမ်းအတွင်းပိုင်းလောက်တော့ပူဆက်ပူလောင်တိတ်မဖြစ်ကြတာများတယ်။နောက်ပြီးအဲ့ဒီအိမ်တွေရဲ့အိမ်ငှားတွေကြောင့်လမ်းအတွင်းပိုင်းကလီလီလိုမြင်းမြင်းမြန်မြန်နဲ့ကုန်းနဲ့ကော်တောင်မထွက်တာဆိုတဲ့လိုမျိုးနှစ်လကြာရှည်များအောင်မနေတတ်ကြဘူး။6လတနည်းနေသွားလိုက်ပြန်ထွက်သွားလိုက်တခါတလေတနည်းလုံးအင်္ဂါမရှိလို့တိတ်ဆိတ်လို့ချို့အင်္ဂါတွေဆိုရင်အင်္ဂါနေဖို့အိမ်နာကြည့်ရင်လမ်းချင်းနေဆိုင်ကိုမြင်တော့ဆိတ်ရှုသွားတတ်ကြတယ်အခြားနေရာရှာကြတာပေါ့ဒါပေမဲ့ဘယ်တော့မှမရတဲ့အဆုံးခနာတဖြုတ်ဖြစ်သလိုနေလိုက်အောင်မယ်ဆိုတဲ့သဘောနဲ့လူတီတွေရောက်လာလိုက်ပြန်ထွက်သွားလိုက်ကြပြန်ဘယ်သူတွေဘယ်သူတွေမှခြေရာကောက်ဖို့တောင်မဖြစ်နိုင်တော့ဘူးအဲ့တော့ဘသူနဲ့မှလည်းရံမဖြစ်စကားသိမ့်မများလိုက်ရပဲအေးအေးချမ်းချမ်းထွက်သွားကြတာများတယ်အင်းငါပြီးအေးအေးချမ်းချမ်းမနေတတ်ကြတဲ့အိမ်လေးကြပြန်တော့လဲလမ်းထဲမှာနှစ်ကာလရှိကြတီမြဲလိုက်ကြတာအထူးသဖြင့်ဝင်းဝါတို့ဒေါ်ဘုံမတို့ဦးတင်အောင်သမီးတွေလိုပေါ့လေဒေါ်မီမီတို့ဘက်ချမ်းလမ်းဆုံးမှာတော့ကိုစင်လွင်တို့လင်မယားရဲ့အိမ်ပဲသူတို့ကတော့ဒီပြင်လမ်းထိပ်အိမ်တအိမ်နဲ့အိမ်လိုမျိုးတလန်းလုံးမှာရှိသမျှကိစ္စအဝဝနဲ့တိတ်မပတ်သက်သလိုအိမ်မျိုးပါပဲလမ်းထိပ်လည်းဖြစ်နေတော့ကင်းကင်းရှင်းရှင်းနေလို့ပိုရတာပေါ့ပတ်စံလည်းရှိတော့လမ်းထဲကတခြားအိမ်တွေလိုတအိမ်နဲ့တအိမ်ဆွေးမြေ့ပေါက်ပြဲနေတဲ့ဝင်းတန်လောင်နဲ့ကားထားတာမျိုးမဟုတ်ပတ်ပတ်လေကို6ပေလောင်မြင်းနဲ့အုတ်တိုင်းကြီးခတ်ထားတာအိမ်ကလည်းတစ်ထပ်လုံးချင်းအုတ်တိုက်ကလေးကိုစင်တွေတို့လင်မယားကလည်းလမ်းထဲဆိုရင်အနေအေးတဲ့အပြင်သူတို့အလုံးနဲ့သူတို့အမဲရှုံနေကြရလဲပါတာပေါ့တလန်းလုံးမှာလဲသူတို့ကစီးပွားရေးအတောင့်တင်းဆုံးပဲမြို့ထဲကမိန်လန်းပေါ်မှာအတော်အတန်ကြီးရဲ့လက်ဖက်ရည်ဆိုင်တစ်ဆိုင်ဖွင့်ထားတယ်။ကိုစင်လွင်ရဲ့လက်ဖက်ဆိုင်နာမည်ကတော့တော်တော်ကိုချစ်စရာကောင်းတယ်။နာမည်ကအင်္ဂလေးတဲ့။24နာရီညာလုံးပေါက်ဖွင့်တာဆိုတော့အလုံးသမားနှစ်ဆိုင်သုံးဆိုင်နဲ့တစ်ဆိုင်မှာစပွဲရိုးလေးတွေ5 6ယောက်ပုံမှန်တော့မရှိဘူးဝင်လိုက်ထွက်လိုက်ပဲဆိုတော့တစ်ခါတလေ3 4ယောက်တစ်ခါတလေကြပြန်တော့လဲ9ယောက်10ယောက်လောက်ကိုရှိချင်ရှိပြန်နေရောလဘေးဆိုင်ကောင်းတာကိုတော့ကိုစင်လွင်တို့လင်မယားနဲ့ကိုစင်လွင်အမားတို့တလဲစီထိုင်ကြတယ်။24နာရီဆိုတော့တရားကို10နာရီပေါ့။ညဘက်တွေကတော့ကိုစင်လွင်မဲ့ထိုင်တာများတယ်။ညဘက်ဆိုတော့ကယ်ရီသမား၊စိုက်ကားသမားလူဆုံး၊ဇယိုက်ဆုံကိုချန်ပီယံလိဘောလုံးပွဲရှိတဲ့ညတွေဆိုပိုဆိုးသေးတယ်။တစ်ဆိုင်လုံးလူအပြည့်ခုံမလားလို့ဆိုင်တော်သားမှရှိတဲ့အလို့သမားတွေညအိတ်တန်းလျာကဂရင်းနေပါချခင်ရတဲ့အထီကိုလူတွေကများနေတာ။ကိုစိန်လွင်ရဲ့ဆိုင်ဟာနေလေလူတွေလက်ဖက်ရည်ဆိုင်တိတ်မထိုင်ကြတဲ့အခြေအနေလောက်ကလွယ်ရင်အတန်အသင့်လူစီပါတယ်။ပုံမှန်တောက်တဲ့ဖောက်တွေလည်းမနှဲရှိတယ်။သူ့ရဲ့ဘန်ဒီဖောက်တွေကတော့စမ်းရည်လမ်းတွေကလူတွေပေါ့။ကိုစိန်လွင်တို့လင်မယားကငွေရှိပေမဲ့တိတ်ဟန်လို့တက်ကြတဲ့လူစားတွေလည်းမဟုတ်ကြတော့စမ်းရည်လမ်းတွေကပြန်ကြသမားတွေဆိုရင်လူစင်းရဲတွေကြည့်ပေမဲ့သူတို့လမ်းတွေကလူတွေမို့ပစားပေးတယ်။ဥပယုံချိုလိုလင်မယားကိုဆိုရင်ဆိုင်ရှိပလက်ဖောင်းမှာကွန်ရဆိုင်ကလေးဖွင့်ခွင့်ပေးထားတယ်။ဥတင်အောင်ဇော်မောင်ဥသိမ်းမောင်စမ်းရည်အိမ်ဆိုင်ကဥကြီးညိုစသဖြင့်အကျွေးစင်ရင်ဖွင့်ပေးထားတယ်။လာကုံဆက်ရဲလည်းမဟုတ်ဘူး။ပေးရင်ယူထားလိုက်တယ်မပေးရင်လည်းတောင်းမနေဘူး။အဲ့ဒီထဲကိုကြည်နူးကတော့ special one ပေါ့။မယူခင်ဟိုရင်ချင်းတွေတုန်းကတော့သူလည်းပတ်စံပေးတော့ပါတယ်။ဒါပေမဲ့ယူတာပြီးနောက်ပိုင်းတော့သူကပေးရင်တော့ကိုစင်တွင်ကမယူတော့ဘူး။တခါတလေထမင်းပါကျွေးလို့သေးတယ်။စိုင်းလန်တွေကအကြောင်းတွေကိုသူသိမသိပေမဲ့ညိုမအကြောင်းတော့သူကောင်းကောင်းသိတယ်။ဒီတော့ကိုဂျီနုကိုသူကယူနာတတ်မိတယ်။ကိုဂျီနုဆိုရင်တောက်ချင်တောက်ပါစေထုတ်ချင်ထုတ်ပတ်စံမယူနဲ့လို့သူမိမရောအမကိုပါမှားထားတယ်။ကိုဂျီနုနဲ့သူတို့ဆက်ဆံရေးကလည်းနှစ်ကာလများစွာကြာရှည်ခဲ့ပြီလေ။ကိုဂျီနုရေစီလက်တွန်းနေတဲ့နှစ်တွေတုန်းကဆိုရင်အင်္ဂလိပ်လက်ဖက်ရည်ဆိုင်ရဲ့သုံးရည်ကိုသူပဲတိုင်ခံထည့်ရတာ။နောက်ပြီးသူကကိုစင်လွင်တို့ဆိုင်မှာဆိုရင်မယူခင်ကရောယူပြီးနောက်ပိုင်းမှာပါရှင်ရှင်ပြပြရှိတယ်။ဇပွဲတို့လေးတွေကလည်းသူ့ကိုဆိုရင်နောက်လားပြောင်းလားလို့သူကလည်းပြုံးပြုံးပဲ။ဘယ်တော့မှဆိုဇကောက်မပွင့်တပွင့်မပြီးမတတာပြောရတဲ့သူကတောင်ဟာသားတွေပြန်လို့ချင်းလုံနေသေးတာ။ကိုကြည်နုဟာမိသားစုနဲ့ဆိုပေမဲ့တကယ်တော့
ချောက်ကပ်ပြီးရုပ်ဆုလောင်းအထီးကျန်နေတဲ့သူတယောက်ပါသူ့ကိုဆိုရင်အဖက်လို့စကားပြောမဲ့သူမရှိဘူးဟိုအရင်တော့ကလည်းထိတိုင်းအခုလည်းထိတိုင်းပဲဒီတော့လက်ပည့်ရိုင်နဲ့သူရောက်လာပြီလားဆိုရင်ဆိုင်နဲ့သူ့ရဲ့တန်ဟာအကျေဆုံးပဲအဲ့လိုနဲ့သူဟာစားဟင်နောက်ဟင်လို့တို့မြဇပွဲတို့လေးတွေနဲ့တင်းတင်းတယောက်ကတော့သူနဲ့အဖွဲ့အကြဆုံးပေါ့ ကိုကြီးနုနဲ့မြို့မာတို့ရဲ့လင်မယားရဲ့ဆက်ဆံရေးကိုနားလည်ဖို့ကြိုးစားတာဟာတကယ်တော့မိုင်မဲတာပါပဲ။အိမ်တော်သား25နှစ်အတွင်းသူတို့နှစ်ယောက်ကိုတယောက်နဲ့တယောက်ချီနှောင်ထားတဲ့အရာဟာအချက်ပဲလို့ပြောရတာလေ။အချက်ဆိုတဲ့စကားလုံးကိုအားနာစရာတော့ကောင်းမယ်။ဒါပေမဲ့ကိုကြီးနုကတော့မြို့မောက်တကယ်ချစ်ခဲ့တာပါ။သူတို့နှစ်ယောက်စတွေ့တယောက်နဲ့တယောက်မေတ္တာတက်ဝင်ပြီးနောက်မြို့မအိမ်ပေါ
ကယ်မှန်သူသိတာဒါပေမဲ့ကိုကြည်နုကကို့အချင်းနဲ့အရာရာကိုအကောင့်တိုင်းဖြစ်စေမယ်ဆိုတဲ့လူစားမျိုးဘယ်နဲ့မှဇနိုးစနောက်မဖြစ်အချင်းမပြေဘူးပါလာတဲ့ကလေးနှစ်ယောက်ကိုပါတာသမီးအရင်လိုလောက်ကန်ကြွေးခဲ့တာသူတို့တွေအရွယ်တွေရောက်လင်းတွေပါတွေရောက်အခြေတကျဖြစ်သွားတဲ့အထိပဲညိုမနဲ့ညာကစားမှာတော့ညိုမကထမင်းဆိုင်မှာလို့ကိုကြည်နုကတော့ထုံးစံအတိုင်းဈေးမှာကူလီထန်းနေဈေးလာကြတဲ့လူတွေရဲ့စံအိတ်စီပုံးစားရှိသဖြင့်ကိုမြင်းလဲဂိတ်ကိုထမ်းပို့ရတဲ့အလုပ်လုပ်တယ်။နောက်တော့တွန်းလဲလေးတွေပေါ်လာတယ်။တွန်းလဲဆိုပေမဲ့ပစ္စည်းမပါတဲ့အချိန်တွေပဲတွန်းလို့ရတာပါ။ပစ္စည်းကအလေးပင်တွေနဲ့ဆိုရင်တော့ရှေ့ကနေပြီးလက်ကင်တန်းကိုကိုင်းနွားလိုပဲဆွဲရတဲ့နှစ်ဘင်းတက်ကုန်တင်လှဲကလေးပေါ့။ပင်မရနှစ်ယောက်စလုံးတက်ညီလက်ညီအလုပ်လုပ်ကြတော့ခြောင်လေတဲ့မဟုတ်တော့ညာ။ရရသုံးသုံးအစင်တော့ပြေတယ်တုံးလုံးစာမတ်တက်စာတွေတော့မပြောနဲ့ပေါ့တုံးလုံးစာနှလုံးစာရရင်ကိုပဲကျင်းနေရမယ်သဘောကိုအဲ့ဒီကနေညိုမာကထမင်းဆိုင်ရှင်နဲ့ရန်ဖြစ်ပြီးအလုတ်ထွက်ပစ်လိုက်တယ်ကိုတီနုနဲ့ညာပြီးနှစ်နှစ်လောက်အနေမှာအဲ့ဒီဆိုင်ကနေအလုတ်ထွက်လိုက်တာဟာညိုမာအတွက်တော့တသက်တာထာဝရပင်စင်ယူလိုက်တာပါပဲဘဲတော့မှကိုအလုတ်ပြန်မလုတ်တော့တာကိုတီနုပဲဒိုင်ခံရှာပေါ့ကိုတီနုကအေးဆေးပါသူမရလေတတောင်းတတနေရတာကိုကြည်လို့သူပင်မန်းသမျှအမောတွေပြည်တယ်လို့ကိုသဘောထားတာဒါပေမဲ့ဈေးမာကတုံးလဲသမားတွေညားလာတယ်ဈေးကဒီလောက်ကနေဒီလောက်ကြီးမလာပြီမဲ့တုံးလဲသမားတွေကစိုက်ကားသမားတွေကညားလာတော့ဝင်ငွေကလျှော့လာခဲ့တယ်အဲ့ဒီမှာညိုမာကအရင်တည်သွားတဲ့သူ့ယောက်ျားလှုပ်ခဲတဲ့အလုပ်ကိုလှုပ်ဖို့တိုက်တွန်းတော့တယ်ပင်မန်းမှုမှာပိုတက်တာလာဖို့မရှိပြီမဲ့ပတ်စံတော့ပိုရတဲ့အလုပ်ပဲရေးစီလဲတွန်းတာပေါ့ရည်စီလဲအစ်စ်မစင်နိုင်လို့လဲဘိန်းတွေကလဲဘိန်းတွေတော့အကောင်သေးတဲ့ကိုရယ်ဟောင်းတစ်ခုကိုပြန်ဝဲဒိုင်ကီတစ်လုံးဝဲတန်ပြူဆိုင်မှာအပေါက်ဖောက်လဲမှာဆင်လိုက်တဲ့အခါကိုကြည်နုတယောက်ရုံတိုင်းပတ်ဆံရမယ်အလုပ်တစ်ခုပြောင်းခွင့်ရသွားတာပေါ့အဲ့ဒီတော့ကဒီမျိုးမှာရည်စီကရေပေးရေဝီလုပ်တယ်ဆိုတာမရှိသေးဘူးလူတိုင်းကိုယ့်ဘာသာကိုမြောင်းတွေရှားပါးလာတဲ့ရေရင်းတွေစီကနေရေခက်ချင်းခက်ဝီစီရေတွင်တူးချင်းတူးမတူးနိုင်မခတ်နိုင်ရင်ရေစီလဲသမားစီကမှားရတာပဲရေမတုံးတဲ့အိမ်ဆိုတော့မှမရှိပဲထမင်းချက်ဖို့အဝိ့လျှော်ဖို့ရေတောက်ဖို့ဖင်ဆေးဖို့လူတိုင်းရေသုံးရတယ်ဒီတော့ရေစီလဲသမားတွေများပြီမဲ့လူတွေဟာလိုသလောက်ရေကမှားလို့မရနိုင်ဘူးအလဲကိုစောင့်ရတယ်တခါတလေဆိုရင်ရေစီလဲတိုက်ခအပြင်ကိုယ့်အိမ်အရင်ထည့်ပေးပါမည်အရေးအတော့လက်ဖက်ရေဆေးလိုက်တဲခင်းရတယ်ရည်စီလဲသမားတွေအင်မတန်မျက်နှာပွင့်တဲ့ခေတ်ကြီးတစ်ခုမှာကိုကြည်နုဟာရည်စီလဲသမားကောင်းတစ်ယောက်ဖြစ်လာခဲ့တော့တာပေါ့တန်လေးလှုပ်ထားတဲ့4000ဆက်ဆက်စီဘုံကိုထိပ်ပတ်အပြည့်ဖောက်ပြီးလက်ကင်တရားတန်းတက်ထားတဲ့ရေဘုံနှစ်ခုနဲ့အတူရည်စီလဲကြီးကိုတွရင်းလဲရီရေပေးဝေရေလှုပ်ဖို့ဖောက်ထားတဲ့ရေမြောင်းစီကိုသွားရေခတ်လဲပေါ်ကတိုင်ကြီးတဲကိုပြေးအောင်ထက်ရေပြေးတဲ့နောက်ပိုရမယ့်အိမ်တွေစီရေစီလဲကိုရှေ့ကနေမြင်းလိုနွားလိုဆွဲသွားပေါ်ရမယ့်နေရာရောက်တော့တခါတစ်သားတော်ကိုထောက်တိုင်ကြီးဖင်မှာအစို့အဖြစ်ပိတ်ထားတဲ့အဝတ်စပတ်တစ်သားချောင်းကိုဆွဲနှုတ်ရေနှပုံးတဲကိုပြန်ငှဲ့ထက်အဲ့ဒီနှပုံးတဲကကိုမှရေဝဲတဲ့အိမ်ကစင်အိုးတဲ့ဖြင့်စင်အိုးကြောက်စီတဲ့ဖြင့်ကြောက်စီတဲ့ပြည့်အောင်ဖြစ်နေဘူးမဆောင်မိုးရမဆောင်ဖက်နဲ့မပါဘာမပါပစိုးတဆူဆူရေတဆူဆူနဲ့အလုရရဲ့အလုအဲ့ဒီအတိုင်းနဲ့ပဲကိုကြည်နုရဲ့ရေစီတွန်းလဲတက်ဟာ15နှစ်နေနေကြာခဲ့တယ်လုံးသက်ကိုကြည့်လိုက်တာနဲ့ရေစီလဲနဲ့ပတ်သက်လို့သူ့ရဲ့ကြွမ်းကျင်မှုကိုမှန်းဆကြည့်လို့ရပါတယ်။ခုနီခါမှာသာလူတွေကသူ့ကိုမြင်ကိုယ်ကိုယွတ်သွားတာ။ရှောင်ကွင်းသွားတာ။မျက်နှာရှုပ်လို့မဒရီဟန်လောက်ကြတာ။
ကိုစိန်လွင်ရဲ့လက်ဖက်ရည်ဆိုင်ကလွဲလို့လက်ဖက်ရည်ဆိုင်တော်တော်များများကလည်းဟဲ့ယူသွားစမ်းဆိုင်ထဲကိုဝင်မတောင်းနဲ့လို့ဘယ်နှဟာပြောရမလဲစသဖြင့်မောင်းထုတ်ကြပေမဲ့သူ့ရည်စီလဲတွန်းတဲ့ကာလတွေတုန်းကတော့လက်ဖက်ရည်ဆိုင်ထမင်းဆိုင်တွေဆိုတာသူ့ကိုအလူအယက်မျောနေရတာပါပဲဟိုဆိုင်ကကျွန်တော်စီလာပါဦးဒီဆိုင်ကကျွန်တော်အရင်ထည့်ပေးပါဗျာစသဖြင့်ကိုကြည်နုသာမာနာကြီးတဲ့ရင်မျက်နှာကိုခြိထားလို့ရတဲ့အနေထားပေါ့သို့တော်လေသူကလူအောက်ကျူလို့တော့လူပြိမသေးပါဘူးဆိုတဲ့စကားကိုထာဝစဉ်ကျင့်သုံးနေတဲ့လူမျိုးပင်မန်းတဲ့အလုံးဆိုပေမဲ့သူ့မျက်နှာဟာအမြဲချိုနေတာသူ့ဖောက်တဲတွေနဲ့သာသူကအလုံးလို့ရတာတိတ်ကိုချိန်နှက်ကြတယ်ဒါပေမဲ့အဲ့ဒီကိုကြည်နုရဲ့ခေကြီးကပြီးသွားခဲ့ပါပြီရေစီလဲတွန်းခဲ့တဲ့15နှစ်တာကာလဟာသူ့ဘဝမှာတော့အပျော်ရဆုံးကာလပါပဲလူတွေကြားမှာလူလုံနေခဲ့ရတဲ့နှစ်တွေကိုနောက်ပြီးအေးရေစီလဲတွန်းတဲ့ကာလတွေမှာပဲတီတီမေကလေးကိုမွေးတယ်။ဘာကြောင့်မှမသိညိုမဟာအရင်လင်နှစ်ယောက်ကိုနှစ်နဲနဲကလေးပေါင်းပြီးကလေးနှစ်ယောက်ရခဲ့ပေမဲ့ကိုကြည်နုနဲ့တော့ဘာတားစိမ့်မှမမီဝဲမသုံးဆွဲရပါပဲ။ကိုနှစ်ကျော်ကမှဗိုက်စာကြည့်ရယ်။ညိုမဗိုက်ကြည့်ပြီးလို့စသည်ရတဲ့နေကများကိုကြည်နုဟာသူတယောက်တည်းတည်းကွက်ငလင်လှုပ်နေတယ်လို့ပဲ။တုံတုံရင်ရင်တွေဖြစ်မျက်ရည်လေးကလည်းမျက်လုံးမှာစို့လို့ကြည်နုငါတော့ဖိုက်ကြီးနေပြီထင်တယ်။လို့ပြောလိုက်တဲ့ညိုမလက်မောင်းတွေပါးတွေဖြစ်ပြီးငါနဲ့ရတာလားလို့နှကန်းတွေတုံပြီးမေးလိုက်မိတယ်။တကယ်တော့ညိုမကိုဟိုလိုဒီလိုဆွဆွဲတာမတင်ငါဖြစ်เสียမယုံကြည်တာမျိုးကြောင့်မဟုတ်ပါဘူး။တခါမှမကြုံဘူးတော့မိမိမေးရမေးလိုက်တဲ့သဘောပါ။ဒါပေမဲ့ညိုမကတိတ်လျင်တာဘေးကမီးမုတ်တဲ့မီးတံပြောင်းနဲ့ကောက်စော်လိုက်တာကံကောင်းလို့လက်မကျိုးတယ်။နေနဲ့မရလို့ငါဘယ်လင်ငယ်နဲ့ရမှာလဲမตาရဲ့လက်ကတော်တော်နာသွားပြီမဲ့သူမသွားမှန်းသိတဲ့ကိုကြည်နုဟာဆက်ဖြီးဖြီးလုံရင်ပြန်ပြောတယ်ငါတကယ်လားလို့မေးရပါဟာနင်းကလည်းဒါနဲ့ဘယ်နှလရှိပြီလဲဟင်မသိသေးဘူးဟိုဟာမလာလာနှစ်လကျော်နေပြီမို့ပြောတာညိုမကိုဝင်ရှိပြီဆိုတာသိလိုက်တဲ့နေရာစားလို့သူဟာအလုတ်ကိုသူများထက်နှစ်ဆလောက်တယ်ရေတစီထဲဖို့မှားတဲ့ဖောက်တွေကိုနှစ်စီထဲဖို့ပြောတယ်ညာဘအိမ်မက်မက်ရင်တောင်နှစ်ခုမှတ်တယ်။သူ့ကိုပြုံးပြတဲ့သူကိုနှစ်ခါပြုံးပြတယ်။အရင်တုန်းကဆိုရင်ရေတစီပို့လိုက်လက်ဖက်ရည်ဆိုင်ဆိုင်ဆိုင်ဝင်စေဘောလိတ်ကလေးဖွာလိုက်။တခါတလေရေတစီပို့လိုက်လက်ဖက်ရည်လေးတစ်ခွက်မှားတော့လိုက်။တဖြည်းဖြည်းပေါ့တသက်လုံးလှုပ်ဆာရမှာဆိုတဲ့အတွေ့နေခဲ့တဲ့ကိုကြည်နုဟာနားတဲ့ရဲလို့ကိုမရှိတော့ဘူး။မနက်ခင်းအစော၄-၅နာရီမှပုံမှန်ထရေဖြည့်ပေးရတဲ့လက်ဖက်ရည်ဆိုင်တွေစီထည့်ပြီးတာနဲ့တစ်ခေါက်အိမ်ပြန်လာအိတ်သေးတဲ့သူဟာနေ့လယ်10နာရီ17နာရီတောင်ပြန်မရောက်တော့ဘူးအဲ့ဒီတော့ကဗမာနှလုံးဓာတ်တွေပေါ်နေပေမဲ့နေ့စဉ်ပုံမှန်ထိုးကြီး100 200ရှိသူဟာညိုမဘိုက်ကြီးရဲ့နှစ်ကနေနောက်တီတီမေကလေးမွေးပြီးနှစ်နှစ်သုံးနှစ်အထိနှလုံးဓာတ်ကိုဝေယာမနစ်သွားတယ်အပူထွက်ငွေတွေလျှော့မညိုမကလည်းငကိုကားမှအစာတရေကိုဘိုက်ကလေးပေါ်လာတဲ့နောက်တိတ်စားနိုင်တာစူစကားပုံနာဝဘဝရောက်စဉ်ကဆိုတာမျိုးဟိုဟာစားခြင်းပြန်ပြီဒီဟာစားခြင်းပြန်ပြီကျင်းနုမှာအလုံးလုံးနေရကတယောက်နဲ့တယောက်လူကြုံမာလိုက်လို့ခောက်ဆွဲချော်ပြေးဖို့ဝယ်ရတဟူးတုတ်ဆိုလည်းပြေးဝယ်ဖို့ရမမောရပါဘူးတကောင်ကျွတ်တကူတော်ဘဝကလာတဲ့ကိုကျင်းနုအဖေဖြစ်တော့မယ်ဆိုတော့ပျော်နေတာလေဘိုက်၄၅၆လဖြစ်တော့ညိုမစားကျင်တာရှိဝယ်ပေးမဲ့သူမရှိမှဆိုလို့အဲ့ဒီအချိန်မှာအပြိုပေါက်ကလေးဖြစ်နေတဲ့မရပါသမီးဇင်မာဦးကိုသူများအိမ်မှာအိမ်ပေါ်လုံနေတာကနေအတင်းနှားခိုင်းရတယ်ဇင်မာဦးရဲ့နင့်အမေဘိုက်ကြီးကြီးနဲ့နင့်အလောက်ကခဏနာပြီးနင့်မိနာနေပါလားဇင်မာဦးကပါးစပ်ကထုတ်မပြောပြီမဲ့အမေကဖြင့်ဘာအလုံးမှလောက်တာလည်းမဟုတ်ဘိုက်လည်းကြည်ပူပြီးသားဗျာဦးကြည်နူကတောက်ပေါ်တွေတအားလောက်တာပဲလို့စိတ်ထဲကနေပြောနေတယ်အလုပ်တော့နားလိုက်ပါတယ်ဒါပေမဲ့အလုံးမလုံရတော့ပတ်စံမတုံးရမှဆိုလို့တိတ်မကျေနပ်ဘူးအဲ့ဒီအတွက်လဲကိုကြည်နုကသူ့သုံးဖို့ဆိုပြီးညိုမမသိအောင်မဘူးပေးရသေးအငဲကောင်အေးကိုလေးကတော့ခုနှစ်နှစ်ရှစ်နှစ်သားကလေးကဆိုင်ကယ်ပြင်ဆိုင်ကိုပညာသင်ပို့ထားတာဆိုတော့တိတ်ခိုင်းလို့မရဘူးလေကိုကြည်နုဟာတနေ့တနေ့ပင်မနဲ့ရဲ့လို့မရှိတော့ဘဲမဟာလူသားဗမာဖြစ်လာတယ်အလုတ်ကနေမိုးချုံမှချွေးလာရေချိုးတာလားမသိဘူးကဗျအောင်ရေတစိုးစိုးနဲ့ပြန်ရောက်လာတော့သူ့မှာမနားနိုင်သေးအင်းရှိရေစီလဲထောက်ထောက်ပြီးရနဲ့ညိုမဘိုက်ကိုမနေ့ကတည်းကစာရင်ပုံများကြီးလာသေးသလားဘာထူးခြားမှုများရှိလိမ့်မလဲလို့တောင်ကကြီးလိုက်မြောက်ကကြီးလိုက်အိမ်အောက်ကကြီးလိုက်အိမ်ပေါ်တက်ကြီးလိုက်ဘာနဲ့တော့ကလေးကကံသေးတယ်ဟုတ်လားဟိဟိ
Sada pin, me he the loo yellow molo. Numa gada kempu mezo yen, Numa nabe sang yang tang, Pikelego, butchi, sanchi jin in midira. Degero, goji nua, tayo jari loo genava. Timele, Eshima, migo kaunai ala, sebo lake palo. Like a gatare, a nega a danrigo, nalan suyen, yet a tete pinida a chain, Galingo than jabi now, let them make majiga.Mangale hey, pupu lono chocho lelu, or like it at danjaro, tacon like that. Let hega sable leg up, basoja went dobby, bang yema meepo dobby me, pure ya da go down matila babu. The go long a joachin with down ding gombi, not the moody town look, beating ya yidi giant, joshin negare. Galena met didi me sura gura, new maga beat it. Doji bure, said the hurega, menamina made it. Eddie menami little bear, mother milia a shan lara bear it.To go, Paname Pippi, a day Saint Amneu. Did he may so or let it be bought? An idol hair galeo, G. Papi Pippiga chipita. How they not the mealy? How they not? Eh, Nale, ya, genia, genia, he he. So be, Galea at her, do ye regard our chipo gowny, did eh? Eddie Gala regaro, go to Nubua, a bioyas on chain with velo so yame. Yezzy led a yaga, yanarai, she the shesh persona, ingi go le.The mean egg lego chee, the chin the ee is a card of drone, lo lo lo, manakin no la reca, yezzy le soyare tanniga, mabove, a loga abian, you have a loya lono, but you're in yonne tango, book and negare. Diddy megle, chowne jolla she laro, newma not a cup by jibiane. Melon ma, pata by jibia, newma jinha, babebio, galate of yoni muibi, doka yoni at her sign, a myai book gown elu pioame.Eddie Duria by Mugan Nicalari Mabe. See being yet, she be with ye long and with Sala get it. Jay-Z Larry Gale, Sigard had our Miala look, Goji New Year wing with her, the latter de la Bonella get it. Paji then, you my yet, Saza yet, Muila make a lay a dragon jala on Miss Yedo Shila be, Sao Dila Romet, Larry Nidhi Rijama, New Mane Dunet Nayo Boy and Nalondi Gangale, so so Lila get it. Do ye wing with her, same as that number.A chee any louty. So Saint Madwagin de ma, Yeezy Lenet, Jarret, Yeezy Lego, Jarret's in a young tote. A chassis wire to coop young low poop pilla gero rababe. The gero, Eddie Gala Muha, Limiana Yalon, Jay Yo Mada, Tadame, see why ye gassai mumu so we may. Pitra labian, Yuma and in it, and need I eat your way. Nagoga male, do got thou being ye. Goji knew she need them ya.我阿龙马老婆说了，等你听下来，明明是吃个皮带骗你咯。把老爹呢说那个，一见人被我搞乱，都嘛老没媳妇。过今路过来下来，骗哪样咯？阿老见人你们老钱咯不？都阿大家第一天嘛，你在脚下表那边摸，阿前回家娘那边，刘家咯你来拿嘞。我阿爸阿老里边老钱咯，人牛马耶，老都没骂我偷表咯。牛马家嘞，谁的命到阿老队过是哪哪样？Now so maro, go ji nu shi ga dee doare, do yao jia loke buri a logo, lobo so pia cha cha bi like de. Dita po wada ra mishiro wu ji nu ye? Jem wi lo yang dong, wado di nien de niya o ma, wu si bang dang mo yang bi ro, de. Nyu ma ga, ae lo ma aneng e dwe jau shi de. A xin dee doare tu du diya le no ng a le, tu le ne du e ngani ku ke mo bi. A yo cho bi loke lo, a juan yin yi ma ho dong, a lo da po ro di ni kere.Now be, a runga, two lingo to gulo be get it. Two lay, the engine say on yazan you copy, goji nu, who's even a yo chunigo, shadow dune, then jabiada people a goony downy. I saw my nearima, a damaja did it, ain't it? The yo need the gulo, the pomon the pound bonnet, a yo chuin fogwenny gave him it. Tala long nero, chigaya lagaya luyo liri, take my bamwin bondan, who's even a day don long lilong puny that down way lulu.有人写了路，半门路路，有个李瑞当求了哪家嘞？白有苗有对家咯，东有的有点老多，他要求了哪个家嘞？不是帮杨三给嘞钱家了哈？你办个礼数不没？哎，你办个礼嘛咯？过几路哈？大伯话了，不是帮买杨三肉没挂路多人表选你个嘞？不是帮吃的花生个礼也礼钱过咯？都一天你家，单票一帮的帮老钱嘛把礼钱老当死了嘛好不？Let up and a boozy bounding a single guy. Now the paga, near lying, pity, pity, a damn me there. Boozy bound lego guy, eh? Jaguar lanny, they shall ye.
Kalong lesi, kali lesong, kali lesong, yame no, pitchy, pitchy. Moje, oje, ovi, mabi madapi on, you so yin. Kali rishia, a yedrisi, lebeni yaraha. No aragonu, lesu any gaya, tessa yin. Nabi ning a yebi lago, guachado gaya go. Erika la rima, do have been many a logani. Imadam bobata dari a logo, pianga samu. Piorayo. Tadami, naudio shila roma, your jang, piorayo.对于秋阳内部这帮的人都包括得了比乱的个人大的米瑞是拉进阿片都内谈个人一些嘛这要天嘛好多不都内不得的对他阿所以不是拉进啊都也撇的目不不比开马拉的样撇拉咯这不话龙看啥拉个呀的路奥丁边家这高内提里的撇的呀进为了那哈小巴的路看啥拉个呀的弟弟妹个人没个的路白色有白色干嘛嘛多呗都爱也挖家眼宝嘛呗，上头头看，上头头宝干嘛？把手手他们手里拆开了，结果这个拉的阿花子的妖爷，花子也来的，都也打了一个梅花弹神难解的，要家里皮大个落烟，弟弟没来路呗，灰灰淡淡的，阿那样面上叨叨咧咧呢，给另外的妖爷阿蛋呢马来拍昂，乌歪乌歪我蛋我，阿蛋哦哦今呢有手烟，牛马白天干的出来开的。嘿，要家里多，得弄得开机咯。花子个奥表嘞，过几年哈，上家他的爷爷来家里出来嘞，阿蛋那个拿孙人，平平地老老艰难的个嘞。比如，把手上阿泥土抬个，给那个来来修，先帮忙阿他人，都哥哥，把看帮忙年年个来来背的人，给那个没有你嘞。可能那些人阿有些皮皮的，都得米阿芝麻滴滴没了来烤嘞。嘿，搞么嘞？弟妈，你忙了，垃圾怎么哦？弟妈，弟妈，吃了忙了。弟弟妹个嘞，没别的闹，独立下一件，表扬送马哈丹的阿婆，不是王八羊烟，暖米下外烟，单的龙源来苦烟，他穿的矮矮呢，第二里六百多旮旯里有撇单呢，格里瑞我单呢变了你嘞，格里谁敢女婿，不是王吃的单个里逃避。阿不有生你的大的没大的陪一位个基因我大的个老对家妈老挂书的面的朋友呢江畔满的路你的应该来陪一生我小丹不是帮生你陪茶路都内地的面路来我都大阿叫红花红花路你的好啊提高对口马的高下大起的人谁个起来打的路哟尤其来家你要别忙哎呦阿罗牛马都让你忙不哈哈哦没啊你那头他也没在乎呀我来干啊都没出来的青龙干你啦跑龙干你啊呗罗地刚来的风铃的这大地那啦呗的大佬我对他那天呢嘿嘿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 嘿都变白了呀啦个啊三百点不免的跌落那白嘛留了个是个当地杀到亚的唐山阿屁股要开地带啊都被杀开亚瑞个面内容吧呗。阿弥的呀靠着呀那没让么被亚地的都也打路桥路那个里哈没被离开家闹得你们那么阿得手接的来看那牛呢蒙我们云南皮皮明年半个里阿准西洋搜查的阿拉的古龙比亚南多给的。哎呀这个呢根本跟人中他人连名安的要是龙千万改没那么改没撇把楼楼把钢牙慢慢地呗别呀看你家那天而且你就工作给的。阿姆嘞给家吧哦给家吧哦所以牛马也熬得我家路头部马呢都要加入硬是比拉家的来他呀隔离一切你不免了。嘿嘿隔离有使用不不漏嘞所以是个还在没送给你嘛呗隔离好。都是阿龙的威亚出大个 BB。来年刘瑞哈都是不挖的小龙马把他妈送进一片牛马阿伯的拿着文家亚的。那一苏瑞阿提谁没刚批家亚昂牛马也欧欧的哈太烂东楼下高你给吧的。都也欧的哈阿龙得对的爱先帮牙爪给都都不是个出来的家亚都家也没弄到你亚过这是谁跑完大家的。牛马哈得送多的都当眼里过都在家里露出么多昂叛逆差异你基本嘛流泪你给路别要流泪个牛马一愣下昂弯手他家亚比年年你昂够他的都来提啊隔离一浪我嘞啊多几阿塞路碎票有家亚的
အဲ့လိုတွေလူတွေဝိုင်းအောင်ပြီးညိုမကိုထိန်းချုပ်ရင်ရွေးရုပ်တဲတဲဖြစ်နေချိန်မှာကိုကြီးနှုတ်ကတော့အကြောင်းအတားမှတ်တက်ရက်လို့အသက်ရှူလျက်တေးဆုံးလို့နေနေဖြစ်နေခဲ့ပါတယ်။လမ်းထဲကလူတွေကကလေးအလောင်းကိုညိုမလက်ထဲကဆွဲယူလိုက်ပြီးတဲ့နောက်အနီးကိုတက်တက်ရက်ရက်ပြန်စီးလို့အိမ်ပေါ်တင်ထားလိုက်ကြတယ်။ဆပင်ဖားရချထမိန်ဖယူဖယင်းနဲ့ အယူမတယောက်ပမာဖြစ်နေတဲ့ညိုမကိုတော့ဝါကြည့်အပါဝင်မိမတအုံလုံးကဝါကြည့်အင်ကိုခေါ်သွားကြတယ်။ကလေးကိုမြင်ရလေသူ့ဖိုကန်စားရလေဖြစ်နေမှာဆိုလို့ခေါ်ထုတ်သွားကြတာပေါ့။အိမ်မှာတော့ဦးကြီးညိုဦးပြုံးချုံနဲ့ဦးသိမ်းမောင်တို့ဟာကလေးအလောင်းကိုတလက်ကိုကြည့်နှုတ်ကိုတလက်ကြည့်ရင်ငြိမ်သက်နေကြတယ်။ကိုကြည့်နှုတ်ဟာသူ့သားငယ်လေးရဲ့နာမရေတရေကတ်သွားပြီ။သူ့သားလေးရဲ့မျက်နာကိုပဲမမ
တဲ့မျက်ရည်ဟာကြီးစွာသောအပူကြောင့်မျက်လုံးအပြင်ဘက်သို့မရောက်ခင်မှာပဲအငွေ့ပြန်သွားလေသလားမပြောတတ်အဲ့ဒီတိုင်းလေးပဲသူသားလေးနှစ်ပေးမှာတင်ပြင်ခွေထိုင်ရင်သူသားလေးရဲ့မျက်နှာကိုငေးဆိုင်ကြည့်နေခဲ့တယ်အိပ်ပျော်နေတဲ့သားငယ်လေးအပေါ်ချင်းချင်းမှတ်မနာရအောင်ဆောင်ပေးနေတဲ့အဖေတယောက်ပမာလောက်ပါပဲခဏနေတော့တေဆုံးကွယ်လွန်ခြင်းဆိုရဲလူတွေရဲ့အနိမပန်းနိုင်တဲ့ပတ်သက်လို့ဘာမှနားမလည်တတ်သေးတဲ့တီတီမေကလေးဟာသူ့ရဲ့အဖေရဲ့ပေါင်ပေါ်မှာဝင်ထိုင်နေအဲ့ဒီတော့မှသူဟာသမီးလေးကိုငုံကြည့်ရင်းပြောတယ်မောင်လေးကထွက်သွားပြီသမီးရဲ့ပေရိုနဲ့တူတူမနေနိုင်တော့ဘူးတဲ့သူမပြောလို့နေမှာပေါ့နော်သူသမီးလေးကိုရှင်းပြတာပဲလားမေးတာပဲလားမသိကြတဲ့ကိုကြည်နုရဲ့စကားဟာသူကိုယ်တိုင်ပြောတာမှဟုတ်ရဲ့လားထင်ရလောက်အောင်ကိုလေးနဲ့ရင်ကျက်မှုတွေကလည်းပါနေတယ်တို့တော်လေအဲ့ဒီစကားကိုပြောနေရင်မှသူ့ရဲ့အယောင်ဖြော့နေပြီဖြစ်တဲ့မွဲချောင်းချောင်းမျက်လုံးအိမ်တွေကနေမျက်ရည်တွေဒလဟောစီးဆင်းလာခဲ့မအေကလည်းကြားရသူအပေါင်းဝမ်းနဲ့တုံလို့ဖို့ကောင်းတဲ့အော်ဒန်နဲ့ငိုရိုးနေလို့လူတွေကတွဲခေါ်တော့ဖေလို့သူကလည်းမလုံးမရှမ်းနဲ့ငိုကြွေးနေတာကိုကြည့်ရင်တီတီမေကလေးကဝမ်းနေပြီးလိုက်ငိုနေခဲ့တယ်အဲ့ဒီမြင်ကွင်းကိုမကြည့်ရမမြင်ရဖြစ်လာလို့ဦးကြီးညိုကတီတီမေလေးကိုကိုကြည်နုပေါင်မော်ကနေမချီယူလာရင်သူ့အိမ်ကိုခေါ်သွားပြီးမုံနေဖြုတ်ကျွေးနေလေရဲ့သို့တော့ကိုကြည်နုကိုတော့ကလေးအလောင်းနှစ်ပေးကနေဘယ်သူကားမှဘယ်ကိုမှခေါ်သွားဖို့မကြိုးစားခဲ့ကြဘူးအဲ့ဒါနဲ့သူဟာကလေးအလောင်းကိုပွေ့ချီရင်ချော့သိမ့်နေတယ်လို့သူ့ရင်ဘက်မှာအတ်ထားတယ်ပြီးတော့စေဘောလေးနဲ့မိချစ်ကိုကလေးပေါ်ပွေ့ချီထားလျက်ကပဲထယူတယ်ပြီးတော့အိမ်အောက်ကိုဆင်းမိကြီးပေါ်မှာစောင့်ချောက်ထားရင်စေဘောလေးဖွာလိုက်ကလေးကိုလှုပ်သိမ့်လိုက်အဲ့ဒီအတိုင်းတနအေကျော်ကြောင်သူထိုင်နေခဲ့တယ်အချိန်ဆိုတဲ့အရာဟာသူ့အထွတ်တော်ရက်တန့်သွားခဲ့ပြီဖြစ်ချင်းပြက်ချင်းမဲ့နေတဲ့တည်နေချင်းတတ်တတ်အခိုက်တန့်လေးကြောင်အဲ့ဒီသူနဲ့သူ့ရဲ့သားလေးနှစ်ကိုယ်စားအာဂါသအလင်မှာအစုံးစွန်သောနာကျင်မှုကြောင့်စောင့်ကြောင့်ငိုတို့ထိုင်လို့နေလေရဲ့ထို့နောက်ဦးတင်အောင်ဦးပြုံးချိုတို့လိုလူကြီးတွေကကလေးနာရေးပြုလုပ်ဖို့ပြောကြတယ်ကိုကြည်နုကတော့စေပေါ်လေးဖွာရင်ကလေးကိုချော့သိမ့်နေရင်ကနေသူနဲ့မဆိုင်တဲ့ကိစ္စတခုပြောနေကြသူတွေလိုမထုံတက်သေးနဲ့ငေးကြည့်လို့သာနေတယ်။ဇုံမောင်ကကိုကြည်နုစီကနေကလေးလောင်းကိုလှမ်းတောင်းတယ်။ပြီးတော့ကိုကြည်နုမပေးဘူးကငါသားလေးကိုကိုကြည်နုရဲ့အော်ဒါဟာကြက်တီးထားစရာကောင်းလောက်အောင်ကိုဖြစ်နေပါတယ်။မျက်နှာအမူအရာကလည်းသူစီကအတင်းလူယူရင်အတက်နဲ့လဲမယ်ဆိုတဲ့ပုံစံမျိုးမျက်ရည်တွဲလဲမျက်လုံးတွေကဝိုင်းဆက်ပြူးကျဲလို့ပါဇက်ကိုခက်ဆိတ်ဆိတ်လှုပ်ထားရင်အံကိုကြိတ်ထားပုံကဇက်တော်တွေကအမျက်ကြီးတဲ့ဘလူးတွေလိုမျိုးသို့တော်လည်းအဲ့လိုပုံမျိုးအကြကြီးတော့မဟုတ်ပါဘူးသူ့အဖြစ်ကိုသူသတိထားမိတယ်လို့မျက်လုံးလည်သွားပြီးတဲ့နောက်တအင်းအင်းရှန့်ကိုရင်ဇော်မောင်းလက်ထဲကလေးကိုညံသာစွာပဲသူလွှဲပေးလိုက်တယ်ဇော်မောင်းကကလေးအလောင်းကိုအိမ်မဲကြီးတစ်လုံးနဲ့ထည့်လိုက်တယ်ကိုကြည်နုခမရလိုက်ပါလားကျွန်တော်ပဲသွားလိုက်ရမလားကိုကြည်နုဟာဇော်မောင်းလက်ထဲကကြွကြွရဲ့အမဲကြီးကိုပါဇက်အဟောင်းသားမျက်ရည်တွေကြာရင်စိုက်ကြည့်တယ်ပြီးတော့အင်မတန်လေးလံဖီစီလာတဲ့အတော်ကြီးတစ်ထုပ်ကိုအခုံးပေါ်ထန်းနေရသလောက်အားဆိုင်မှုမျိုးနဲ့မြေကြီးပေါ်ကနေကျုံထားတယ်အဲ့ဒီနောက်သူနဲ့ဇော်မောင်းတို့နှစ်ယောက်ဟာကလေးအလောင်းထည့်ထားတဲ့အေးအမဲကြီးကိုပခုံးပေါ်တင်ပြီးလေးကန်နှေးကွေးတဲ့ခြေလန်းတွေနဲ့မြို့ပြင်ကိုထွက်သွားကြတယ်မွေးတော့ကလည်းဘာမွေးစည်းရင်းမှမရှိခဲ့သလိုတေတော့လေဘာစီပင်ဘယ်ရက်ကွက်မှာအကြောင်းမကြားမြို့ပြင်ကဟီထားနေတဲ့အမိုက်ပုံကြီးရဲ့ဘေးမှာကျင်းနေတဲ့တူလို့တိတ်တဆိတ်ပဲမြေချလိုက်ကြတော့တယ်စမ်းရီလန်းရဲ့နေစဉ်ဘဝဟာနံမိုင်းဆိုင်ရာအရာ
တအိမ်စီမှာမတူညီတဲ့ဒူရီယာတစ်ခုရှိကြပြီအဲ့ဒီဒူရီယာတွေကိုစုဖွဲ့တီးတာမျိုးလည်းမဟုတ်ပဲတယောက်တည်းမတီးတဲ့တီးတဲ့ကပောက်ဒီကပောက်ချာတီးတာမျိုးပဲတအိမ်ကဒရန်ကိုဒုခနဲ့တူးချလိုက်လို့မပြီးသေးတအိမ်ကလျှက်စစ်ဂီတာပေါ်ခွေတက်သွားတယ်လို့မျိုးအတန်ထွက်လာမယ်အဲ့နောက်တအိမ်ရဲ့စန်နရာကိုစန်နရာပေါ်ကိုလည်းကလေးတယောက်ရဲ့ဖင်နဲ့ထိုင်ချလိုက်တဲ့အတန်မျိုးဆက်ထွက်လာမယ်လမ်းရဲ့တယုံမှန်ကိုလူတိုင်းသိတဲ့စကားလုံးနဲ့ပြောရမယ်ဆိုရင်အများပြောသလိုငရဲပါပဲအတန်ပလန်ကြောင့်လည်းငရဲဖြစ်တယ်ဘဝတွေအရာလည်းငရဲဖြစ်တယ်ဂျိုပိုင်းဆိုင်ရာအရာဆိုရင်လမ်းဟာຫນွေဆိုဖုံတစ်ထောင်းထောင်းမိုးဆိုမုတ်လင်ပြားဒဲလိုဘွားအိုင်အကွက်ကွက်နဲ့အရွယ်အစားကတော့ဒဲလိုတစ်ဆိုင်တည်းမဟုတ်ဘူးပေါ့ရင်းနှုံမြောင်းရေစိုးမြောင်းဆိုတာကလည်းမရှိသေးတော့အိမ်တော်တော်များများရဲ့ရေချိုးတဲ့ရေဟင်းကွက်အိုးပကံစေးတဲ့ရေတွေကိုလမ်းမုတ်ကိုနီးအမျိုးမျိုးနဲ့ဖောက်ချတော့တာပဲတချို့ဆိုလမ်းပေါ်တွင်ရေထွက်ချိုးကြသေးတယ်အနံ့အသက်ကလည်းကြောက်စရာကောင်းတယ်ဒီကြားထဲရေခဲတို့အမေဒေါ်သေးကအိမ်နေရင်ဝင်ဝေတိုးအောင်ဝမ်းမွေးထားသေးတယ်တို့အိမ်ဝါချန်ကင်းတဲ့မြေကြီးကြားလွတ်နေတဲ့နှစ်ပေလောက်ကိုဝါကန်းတဲ့ပိတ်ကချန်ခတ်လိုက်ပြီးအိမ်အောက်ထဲမှာတင်ဝက်ချန်လှုပ်ထားတော့အဲ့ဒီအနံ့အသက်နဲ့တို့ဘလို့ညာအိမ်ဘလို့အစားစားကြသလဲဆိုတာကိုလေးလာတင်နေစမ်းကြင်မှုတည်းရဲ့အဲ့လိုအကောင်ပလောင်တွေတို့တင်မွေးထားသလားဆိုတော့မဟုတ်သေးဘူးတချို့နေ့တွေမှာဥတင်အောင်ရဲ့သမီးအတုတ်တွေတွေကနွားမွေးတတယ်။နွားကိုသူတို့ဝိုင်းနေမှထားပဲလမ်းပေါ်ကတမာပင်မှာခြိတိုင်လှုပ်ထားတော့တလန်လုံးလေးနှောက်ချီကြည့်ပဲ။မြို့ပေါ်ဆိုပေမဲ့ကျေးလက်အနက်အသက်ကလေးရနေတယ်လို့ကြံဖန်တွေးနိုင်သေးတာပေါ့။ဇော်မောင်တို့လင်မယားကလည်းမန္တလေးလေးကောင်နဲ့တက်တအုပ်မွေးထားလိုက်သေးတယ်။ဒေါ်မီမီတင်အိမ်မှာအကြီးအကျယ်တက်ဆွဲထားတဲ့ကြောင်တက်တစ်ခွဲကလည်းရှိသေးတယ်။ဒါကလမ်းထဲမှာသူ့အလိုလိုရောက်လာတဲ့ခွေးလေးခွေးလင်းဆယ်ကောင်လောက်ကိုထည့်မကြည့်ရသေးဘူး။စာဖာရီဥယျအငဲစားလေးလိုလမ်းလေးပေါ့မနမိုးလင်းပြီဆိုတာနဲ့ပရွက်စိတ်အုံကိုဓမြက်စင်းနဲ့လှဲ့ချလိုက်တယ်လို့လမ်းပေါ်ကလေးတွေပြုံကြလာတယ်ဝင်းဝါအင်ကတော့အများဆုံးပေါ့ကိုတုံးလုံးတွေတချို့အင်းကြီးပလားဘောင်းမီတီးတန်းနဲ့တချို့ကြတော့လဲအင်းကြီးတက်တက်ဂျိုးတန်းလန်းနဲ့အရွယ်ဆုံးစိုက်ဆုံးဇပင်တွေတိတ်ကန်းချောက်တွေအလားမာတောင့်လို့မျက်နှာမှာဆိုရင်မျက်ရည်ကျချိန်တုန်းကစီးချောင်းအိတ်တုံးကအာဘုတ်ရည်ကျထားတဲ့စီးချောင်းတွေဟာဖုံနဲ့မှန်လိုက်တဲ့အခါမြေချောင်းမဲမဲကလေးတွေလိုထင်ရှားလို့နှာခေါင်းဝါးကနှစ်ချီဟာလောကတဘာဝကိုစင်ကြည့်လိုက်ဂူရဲပြန်အောင်လိုက်နဲ့နာယီတန်ဘက်ကငှက်ကလေးတွေအလားပဲအဲ့လိုကလေးတွေလမ်းပေါ်ပြိုဆင်းလာကြပြီနာယီဝတ်တနာယီဆိုရင်ကလေးအချင်းချင်းကုန်းကိုင်မိရာကနေအိမ်မှာကြံခဲ့တဲ့မအေတွေအတော်တွေအဖွားတွေကပါဟိုဘက်ဒီဘက်အပြက်ပြန်အလန်လန်ဆဲဆိုကြတော့တယ်သူတို့အဆိုရဆိုရင်ကလေးအကုန်လုံးဟာမိမဆုံးမဖာမဆုံးမဝရံပြီးနဲ့ဖာတယ်မှဆက်ကြထားတယ်ဆိုတာကြီးပဲအဲ့လောက်နဲ့ရက်ရင်လဲရက်မရက်ဘူးဆိုလဲအထက်တုံးပုံမြင်းနဲ့အစဲကြမ်းကြမ်းစမ်းရည်လမ်းရဲ့ဂီတာဟာလမ်းထိပ်ကိုကြော်လွန်လို့လမ်းအပြင်ဘက်ဖြတ်သွားဖြက်လာတွေကပါလမ်းထဲကိုငေးငိုင်ကြည့်ရတဲ့အထိရုပ်ကန်းတဲ့ပြဇက်တွေကိုအထူးထူးတင်ဆက်ကပြကြပါတော့တယ်ကောင်မလင်းကားနဲ့ခံပြီးတော့ကလေးတွေကိုတပြွတ်ပြွတ်မွေးသူ့ခွေးတွေကိုလူတကာလိုက်ကိုက်မပြောချင်လို့ကြည့်နေတာအဲ့ဒါဝင်းဝါကိုပြောတယ်ဆိုတာအတိတားကြီးဝင်းဝါကတော့အိမ်ထဲကကုတ်ပြစ်မှာထိုင်လျက်ကွန်ဒရီတစ်ချက်ပြစ်ကနေထွေးလာရင်ပြန်ပြောတယ်ဟဲ့ငါတို့ကတရဝင်းလင်းနဲ့တရဝင်းခံတာလေနင့်လိုလင်းငယ်မနေဘူးနော်ငါမသိဘူးများမှတ်နေလားဟွန်းအဲ့ဒါကိုဒေါ်ဘုံမသမီးကိုဖြစ်ဖြစ်အညို့သမီးအကြီးမဇင်မဦးနဲ့ဖြစ်ဖြစ်ဦးတင်အောင်သမီးအငယ်မနဲ့ဖြစ်ဖြစ်ရန်ဖြစ်ရင်ဝင်းဝါတို့တုံ့ပြန်နေကြစကားပဲတကယ်ကလင်ငယ်နေမနေတော့ဘသူကသိနိုင်ပါလဲလမ်းထဲမှာတော့ရံဖြစ်ရင်လင်ငယ်နေတယ်တွေ့ကြရနဲ့ရှောက်ခံနေရဲ့လို့စဲကြတာကြည့်ပဲဒါပေမဲ့ဒီလောက်နဲ့တစ်ဖက်ကငြိမ်နေမယ်လို့တော့ဘယ်မျှော်လင့်လို့ရမလဲဟဲ့ကောင်မငါဟာနေငါခံတာလေနင်တို့ကငှားခံလို့လားကောင်မရဲ့ငါဟာငှားခံလို့ရမလားဟဲ့ကောင်မငါဟာကအတန်တလက်ကိုင်းဟဲ့တလက်ကိုင်းအမတလက်ကိုင်းရဲ့ကြားကြားရဲ့လားအရက်ကတော့ကောလင်ကိုဘယ်နှယောက်ရှိမှန်းတောင်ပြန်ခံမှန်းလို့မရတဲ့ကောင်မကများသူ့ဟာသူတလက်ကိုင်းနဲ့ဟာရေရရေတောင်ရေရတာမှတနာသေးတယ်ဟဲ့အမျိုးရုပ်တွေရဲ့အောက်တန်းစားတွေရဲ့စောက်ဆင့်မရှိတဲ့ဟာတွေရဲ့စသဖြင့်စသဖြင့်တခါတလေသုံးမွင့်ဆိုင်တောင်စုံဆဲကြပါသေးတယ်လက်တော့ပါခဲလာကြပါတယ်များသောအားဖြင့်တော့အိမ်အရေးသေးတင်ထိုင်ဆဲကြတယ်နေဘူးမချောင်မိုးရမချောင်ဆဲနိုင်နေဆိုရုံလောက်ပဲတခါတလေအိမ်ရှိဒဇက်မိတ်ထွက်တာလောက်ဟာအများဆုံးပဲလက်ပါလောက်တော့အစင်မျိုးထီလဲတစ်ချိန်လုံးရံပွဲအခြေအနေကိုအိမ်ထဲကနေနားဆွင့်အကဲခတ်နေတဲ့ဒေါ်မီမီတင်ကစိတ်အိမ်မှုစီသတင်းပို့ပေးနေပြီနောက်ပိုင်းဖုန်းတွေပေါ်တဲ့ခင်မှာတော့ဥက္ကဋ္ဌဖုန်းဆက်လိုက်တာပဲ
tu dhare ma po phit lo ta kae yan phit ja bi zabin swae saung na ban tat ja de a sin yauk twa lo le pyatana ma shi nyet ne kin phit phit naw de ne phit phit phe wai ja byan no ta hi hi ta ha ha ne yait tat khe ja da tu lo ma hout de a dai an aw bo a kaung song che ka ro mai ma ri ta phat ne ta phat balaw be chain se swet swae ho pi sa di pi sa lou ni ne lin yauk ja ri ha a ri pwae ri ma be daw ma win nwe le ma shi ja da be lu ji lu kaung san ne be so ja ba so ယောက် जा ချင်းရန်ဖြစ်ကြတာမျိုးကမရှိတလောက်ရှားတယ်လမ်းကနေခွာပြီးအလောက်ကန်ရှိရာကိုနေစဉ်သွားလာနေရတာကယောက် जा တွေဆိုတော့တော်တော်အလုံးနဲ့တို့ရှုပ်နေတာမျိုးအိမ်ပြန်ချင်းကြတော့လဲကိုဆိုင်ရာဆိုင်ရာအိမ်ဝတ်ချင်းလေးထဲမှာဘီအီးကလေးတွေရန်လေးတွေနဲ့ညင်ညင်ကိုကိုစိန်ခံနေကြတာဆိုတော့ရန်မဖြစ်အားတော့ဘူးတခါတလေဇော်မောင်ကတော်ဘုံမယောက် जा ကြီးကတော်မယောက်ျားကြီးကထောင်ထောင်မောင်းမောင်းတကိုယ်လုံးစေးမြင့်ချောင်ရာတွေနဲ့ရယ်အထူးသဖြင့်ကြောမှာထိုးထားတဲ့အာလာဝကဘလူးရုပ်ရောက်ဆိုလားပြောကြတယ်အဲ့ဒီအယုတ်ကြီးကြောင့်ညညတကောင်းချင်းရောက်တိုင်းသူ့လိုလိုထထလကမောင်းခတ်ပြီးအော်ဟဲ့ကျင်းသွားတဲ့မသိရင်လူမကြီးတယောက်လိုအသွင်ပြင်းဆိုပေမဲ့တော်ဘုံမကိုတော့သူ့လည်းပဲကြောက်ရတာပဲအဲ့တော့ရန်ဖြစ်တဲ့အဆင့်ထီလည်းရောက်ဖို့မရှိဘူးပေါ့စ
kong ane, na kong tongkong, pian lai ma biyo ye chao. Chao yun mu ga, malo ma ki, malo miyong na cha duri po. Chita le ba ma po le. Mei ma ri ye, nizin, nizin, yan bwe ri, yan bwe ri. A li li nai gwe de miya re ma, mi gu xe ne ta lai de lu, nien cha si re, a chao yin, gong gong ri le si di le. Lane ma su yin, niya to a pin, a jui pa ra pwane ni cha ra miu. Lane ga, a biyo ji do mi mi di ne, be long long ma le. Ho ga dao yin, di ga chi sa. Diga down no hobaga the carbian chi. Hoga yo digama down me no. Hoga digama hold it in the yaga shabian. Edo, we lend with those in the adwa. A young with it in the yagaro, she me a shinier. Eddie dragaro, landing a mahote, don with ye so the appointed yoshi. Allow pintambi, allow a shame danny, the jam worship here. Dionne dio, don with ye lani be so red the range alai dane. Lana or do chachini, luji game is on pitwari.Don't wait, Jiha. Baby, Baba, so we may. Do Bali yare, do canago go bay. At the low, Manao Tanga yare ham unit. Ibe, Ibe, look. Lanego, Winlame. Galeri ga, Lujiri, Bonshu book. A chain yaw, don't wait, Ji Nadwa. A mere do a yam, mahold it. Dread a bed, not a bed, penny yet. Penin, Panan, no me go dan in jarry. Hey, Sau Galeri. Lujigo, Luji man, Madi. Sau Jin dan la, Jila, eh?Hello, Beza Galeri. Toa, Nanagani, Toazan. So be all. Auto Mount Layarago, Mamma Laudo, Jadarabe. Do a jury down yame, ain't we see Yabi so yin. Bedo Kama, Baitali Machine, ain't a garriha, Tokalo, Bimbing Liri, and Baby da Pinibi. Sano, Sanjere. Don't wait ye ha, any Tokalone, Baitari, the Gaia Noma, at the Obi, Taya about a diddy gani, Dugo, Chowdini, the Gaumari, she is a pine de go dibida.Mwe mwe jen, no swebo dide galilube, baba wa yago dinida. Dodo, do pada nai male, na long bout halo, tamaho, dibian, baba do talo, let he bian sapo, a do the po, the gang we see do re siga, a dadaji, you be bian hove. Baitale the curry ha. Maye the car baitala velo, you sa like that then. I love ye, nene say like nina ha, do da nina mia agomave. Pedia, yoma, do to madi.追有兵兵张诺帮，你那手机里俺们的有面慢的啦，老查帮他家喏，我记得还闹得他拉人也好拉个没。啥的片毛的昂色，阿旦那老皮说了嘛，奶奶拉给他带昂，阿那些的格里的药也讲我，那是今年二月呢，高坑内的吃了烤腿来比热闹，那边多了嘞。阿高坑也的格里个咯，但是阿是昂我路不，阿里我的格里阿我这边说了嘛。多个老人因为也不能抱着家里哈搬来家嘞，比如不能抱家里，抱可能没抱空身，抱离家个多个路边，多个搬，困难个，把老人家把来路边身上，先撇点人食品，拿进来拿家肉包，先盖住锅肉，这汤我呀真的是没吃的见龙啊，煮煮时间下得了，你来我买熟的包呢，鸭的、鸭的、鸡弄的。小小来了呗，像你的青龙啊，性格如果习惯他妈没跑别个地嘞，
အဲ့တော့ငါဆိုရင်တလားတခါစမ်းရည်လန်းတွေကလူကုံရက်ကွက်ယုံရှိမနှက်ခင်း9နာရီလောက်ကလေးကတွားတန်းစီမဲနိုင်ခဲ့ကြသေးတာကိုကြည်နူလဲပါတာပေါ့တအိမ်ထောင်တယောက်ပဲနှိုက်ခွင့်ပေးတာဆိုတော့မဲနိုင်တော့ညိုမဆိုပေမဲ့စောစောကတန်းစီရတဲ့အလောက်ကသူ့လုံလေဒါမှမဟုတ်တခါမှမပေါက်ပါဘူးတလားမှာ9ကက်လား10ကက်လားဖောက်ပေးတာနှိုက်တာကတရက်ကွက်လုံးအဲ့ဒီပြင်ပို့ဆိုတာကပထမဆုံးမဲတွေစနိုင်ခွင့်ရတဲ့လတွေမှာပောက်သွားတာကဥက္ကဋ္ဌရက်ကွက်ဥက္ကဋ္ဌရယ်သူ့သားရယ်ယာယီမှုမိန်းမရယ်စေမှုကတော်ရယ်တဲ့ကံများတိတ်ဆန်းကြတာပဲနော်လို့တရက်ကွက်လုံးကပြောမဆုံးဘူးဒုတိယလမှာတချီတရက်ကွက်လုံးအားခဲလို့နှိုက်ကြပြန်တော့လေဒီတစ်ခါပောက်သွားတာတွေကတော့ရက်ကွက်ဥက္ကဋ္ဌရယ်တူလေးရယ်ရက်ကွက်ရယ်နာယိတ်ကူညီမှုတင်ဥက္ကဋ္ဌရယ်တရက်ကွက်လုံးမှာအချမ်းသာဆုံးနိုးစီယုံပိုင်နဲ့ပိုင်ရှင်ရဲ့နောက်မှာစွန်စန်းလို့သိရတာကရက်ကွက်ရဲ့နာယိတ်ကူညီမှုအသင်ဥက္ကဋ္ဌဆိုတာရက်ကွက်ဥက္ကဋ္ဌပဲလေတဲ့နောက်လာတွေမှာတော့တကယ့်ပြည်သူတွေကိုတလတကက်နှစ်ကက်နှုံးလောက်တကယ်ပောက်ခွင့်ပေးပါတယ်ဒါပေမဲ့စမ်းရည်လမ်းတွေကဘယ်သူမှမပောက်ဘူးတလကနေနှစ်လသုံးလတိုင်လာတော့စမ်းရည်လမ်းပဲလေဒီတိုင်းဘယ်နေမလဲရက်ကွက်ဥက္ကဋ္ဌကိုဝိုင်းအရေးဆိုကြတယ်ကျွန်တော်ကျမတို့လမ်းဟာတရက်ကွက်လုံးမှာအစင်ရဲဆုံးအစင်မပြေဆုံးလူတွေကြည့်နေတဲ့လမ်းလေကျမတို့လမ်းကိုတကက်လောက်တော့ပေးတင်ပါတယ်ဘာညာပေါ့အဲ့နေရာမှာဒေါ်မီမီတင်လဲမနေဘူးသူလဲအဲ့ဒီအစိုးထောက်ခံတယ်သူ့ထောက်ခံမှုကလည်းအခရာတော့အတော်ကြတယ်သုံးရက်ဆက်တိုင်းညဘက်လူရှင်းငယ်ရက်ကွက်ရုံးကိုအုပ်စုလိုက်ခြိတက်အိတ်တိတ်ကလေးတွားတွားညှော်ကြတော့ဥက္ကဋ္ဌလည်းမခံနိုင်တော့ဘူးရက်ကွက်အတွင်းအစင်ရဲဆုံးလူတွေနေတဲ့လမ်းကိုညာတာထောက်ထားသောအဖြစ်စင်ကတကမဲနိုင်ခွင့်ပေးလိုက်တယ်ဆိုရင်လောက်ရဟာဘာရဲ့ပြောပြောတိတ်ခါမရှိတလို့ဖြစ်နေတဲ့သူ့အခြေအနေကိုတိတ်ခါထပ်တင်ပေးလိုက်တယ်လောက်ရလည်းဖြစ်နေတော့သဘောတူပေးလိုက်တယ်ကဲကဲတော်ကြတော့ဒီတလားကက်တွေရရင်နင်တို့တနန်းလုံးကိုတကက်ပေးမယ်နင်တို့ဘာသာမဲပြန်နှိုက်ကြဆိုတဲ့အရေးတော်ပုံအောင်သွားတယ်သူလူသမိုင်းမှာမှတ်တမ်းတင်တင်နဲ့ပစ္စည်းမဲတွေရဲ့အောင်ပွဲများပါပဲတကယ်လေလကုံတော့ဥက္ကဋ္ဌဟာသူတို့လမ်းအတွက်တကက်ပေးတယ်ကက်ကိုတော့ကိုစိန်လွင့်လက်ထဲထည့်ပေးလိုက်တယ်ခမားပဲကြည့်ကြစီမံလိုက်ဆိုတဲ့သဘောဖုံးကက်ကိုစိန်လွင့်ထည့်ကိုပေးလိုက်တယ်ဆိုတော့တလန်းလုံးပွက်လောရိုက်သွားသေးတယ်ဟဲ့ဟဲ့နင်တို့ကက်ကိုငါမယူပါဘူးငါမှဖုံးနေရှိပါတယ်မဲတွေငါလုပ်ပေးမယ်နင်တို့နှိုက်ကြငါလည်းမဲမနှိုက်ပါဘူးနော်နင်တို့ပဲနှိုက်ရမှာမဲပေါက်တဲ့သူယူပေါ့သဘောတူရဲ့နော်ဆိုမကိုစိန်လွင်မဲလိတ်တုံးကိုအိမ်ကိုပြေးကြတယ်ဖုံတက်ပင်းကူအဆက်ခံနေရတဲ့ဖျားတွေကိုဥကုံချရုတ်တရက်ကြီးနေလေနေခင်ကြီးဖျားမိတွေဖျားပန်းတွေထပူစောတကယ်တော့မဲနိုင်ကြတော့လေဘသူအရင်စနိုင်ရမယ်ဆိုတာကိုညင်ညခုံကြပြန်လို့ဘသူကအရင်စနိုင်ရမယ်ဆိုရဲနဘတ်စင်ကိုပါမဲထက်နိုင်ရသေးတယ်ဖုံကက်လေးတကက်ဆိုပေမဲ့လည်းပြန်ရောက်စားရင်ငွေကျပ်တသိန်းကျော်လောက်ရတာဆိုတော့နေတဲ့ပတ်စံလားရောင်းစားမှာပေါ့စင်ကရလို့ကီးပတ်ဟန်ဆက်လေးကနောက်ကထွက်ဝဲလိုက်ပြီးကင်မဲ့သူဆိုတာလက်ချိုးရည်လို့ရတယ်။ဒေါ်ပုံမမဲပေါက်သွားတယ်။ပျော်လွန်းလို့ထမိန်ကိုပစိုးလို့မားတယ်ပြီးလမ်းထဲမှာဟိုဘက်ဒီဘက်ထိပ်ပြေးနေတဲ့ဒေါ်ပုံမကိုကြည့်ရင်အကုန်လုံးရှင်ထဲမှာနာကျင်နေခဲ့ကြရတယ်။စမ်းရည်လမ်းရဲ့သမိုင်းမှာအနာကျင်ရဆုံးနေ့ရက်တွေကအချိန်တစ်ခုပါပဲ။ဘယ်တဲ့နိုင်မှမလဲ။ကန်ပေါ့။မသားမကြီးကန်ကိုကောင်းနေတာ။ညူမာကဘော်ဒီမဲ့ဆဲတယ်နေလေကမဲပေါက်ပါစေလို့ဆူတောင်းဖို့ဖျားတင်ထားတဲ့ဖျားပန်းနေသူ့စီအောင်ဝဲရလေဖျားပန်းမိုးတွေတော့ပြန်ပေးတဲ့နေလို့ဝင်းဝါကပြောနေသေးတယ်ဖို့မရဓမ္မဆုံးပဲလေဖုံးကက်မရတဲ့အပြင်ဖျားပန်းမိုးပါကုန်ခဲ့ရတာကိုဒေါ်ဘုံမကတော့ဝင်းဝါရဲ့စကားများထက်နေမလားဆိုပြီးအနာကက်ကြိတ်ကြိတ်လေးလက်ထဲက900ရံတရက်ထည့်ပေးတယ်ဘသူမှတော့မသိလိုက်ပါဘူးဝင်းဝါလည်းငြိမ်ကြသွားတယ်တော်ဘုံမကတော့ဒီဘွားမှာဖုံးကလေးကန်ခွေရရင်သေးပါအသေးပြောပါပြီလို့ဟောပဝေတဏီကလေးကပါဇက်ကထုတ်ပြောရတဲ့အထိတောင့်တနေခဲ့တာစင်ကတ်တကယ်ရတော့သူ့ချဲငကလေးဒေါ်မီမီတင်စီပြေးပောင်းပြီးဟန်းဆက်လေးတလုံးပြေးဝယ်လိုက်တော့တာပဲခါမချိတ်ရတဲ့ဖုံးအိတ်ပါဝယ်ခဲ့သေးတယ်အဲ့ဒါလန်နေကတလကိုတည်းထမိန်အထက်ဆင်နားမဲ့ဖုံးခါတစ်ချိတ်ချိတ်နဲ့အရှိထိတ်လန်ထိတ်လမ်းလျှောက်နေတော့တာပဲလွှာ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 နေတောင်နေတယ်တော်တော်လေသူ့ကိုဖုံးဆက်မဲ့သူဆိုတာရှိကိုမရှိလို့တလခွဲလောက်အတွင်းအဝင်ကောနှစ်ထိအထွက်ကောတတိကြီးနဲ့ဖုံးပိတ်တော်တော်ကုံသွားတယ်။သူ့အထွက်ကောဆိုတာကလည်းဖို့တော်ထမင်းစားပြီလား။အေးဒေါ်တင်မြင့်ဘာလုပ်နေလဲသူ့ဖုံးပိတ်လိုက်စမ်း။စသဖြင့်ဈေးတဲကပန်းတိုင်းစီသို့မဟုတ်သူနဲ့ပန်းရောင်းရောင်းပေါ်ရတဲ့ရှာရှာပါပါဖုံးရှိရဲ့သူတွေစီပေါ့။တုတ်ယောက်ကြာကြီးကတော့ကြာတော့စောက်မြင်ကတ်လာတယ်။ဘုံမရဲ့စောက်လို့မရှိဖုံးလျှောက်ဆက်နေတယ်။ဘာကြောင့်မှလည်းပြောစရာရှိတာမဟုတ်ဖဲနဲ့လူမှုရေးဆိုတာရှိသေးရဲ့ဟဲ့လူဆိုတာတယောက်နဲ့တယောက်တာကြောင်းမှာကြောင့်မင်းမြန်ရတယ်
လူတော်တဲ့နေရတာတော့လို့ကန့်လန့်တိုက်နေလို့မရဘူးမြို့မားဆိုတာကလည်းတနေ့တနေ့အိမ်ထဲနဲ့အိမ်ရှိအိမ်နောက်မှာနေရင်ဒေါ်မဖုံပြောတန်ကိုကြားရလေဒေါသကဟိုကဒီကရှိသမျှအပေါက်ကအကုန်ထွက်လာလေဘလို့မှကိုမွေတာပွားလို့မရဘူးဖြစ်နေခဲ့ဒေါ်မဆိုတာကလည်းဖုံပြောပဲနဲ့လေရင်တုံးတန်တွေကိုလိုက်ကလိနေတော့အတန်ပေါင်းစုံကြားနေရတာတော်တော်အမြင်ပြင်းကပ်နေပြီဒီတော့သူတော်သားတွေအားလုံးဟာညနေဆိုရင်တချင်းတအေးအေးယူကြောင်ကြောင်နဲ့ပြန်လာတဲ့ကိုကြည်နုအပေါ်ကြီးစုပြုံကြတော့တာပေါ့အရင်ကကြည်ကောင်းကောင်းနဲ့တစ်ချိန်လုံးထိုင်ကြည့်နေခဲ့တဲ့ကိစ္စလေးတွေကိုအပြစ်လုပ်ပြီးအော်တော့ငောက်တော့ကျိန်းတော့တာပဲအိမ်သာတဲ့လေနှင့်ဆေးလိုက်တူတွေကြည့်ပဲဟင်စောက်ကောင်စောက်စည်းကန်းလေးတော့ရှိအောင်ပါပေါ့ဒီမှာကြည့်စမ်းနှင့်ဆေးထားတဲ့တလုံးအပေါ်ကတော့ဟုတ်ပါရဲ့ဇလုံးဖင်တစ်ခုလုံးစီဟင်းနေကြည့်ပဲဒါပကံဆေးရလားဟုတ်လားဟင်မတားအเจ้าကရှာလို့မရရင်ဟိုးလွန်ခဲ့တဲ့တနေ့လောက်ကဘန့်ငွေခါလိန်လုတ်ခဲ့တဲ့ကိစ္စအထိပလေးဘက်ပြန်သွားတယ်ကိုကြည်နုခမားသူ့ဟာသူ့တောင်ပြန်မမှီတော့တဲ့ပြန်မမှတ်မိတော့တဲ့အဖြစ်တွေသူ့မှာဘူးမသိဘာမသိနဲ့ဗလာကြီးအစော်ကန်ထိချိနေရောတာပေါ့ညိုမာပြောသမျှမျက်လုံးပြူးနဲ့လိုက်ကြည့်နေရင်ညိုမာကတခုခုနဲ့ထပေါက်လိုက်တာအနာကရှိတဲ့တသားเจ้าနဲ့ကောက်ရိုက်လိုက်တာမျိုးဆိုရင်ခေါင်းကလေးဝုတ်ဝတ်သွားရှာတယ်ညိုမာနင်နင်လုံးမဲနော်ညိုမာဟဲ့ဟဲ့မလုပ်ပါနဲ့ဟာစိုက်ရည်လန်းနဲ့ကအဲ့ဒီစင်ကတ်တကက်ရောက်လာတဲ့နေ့ကစလို့နောင်တိတ်မကြလိုက်ရတဲ့နှစ်အနေငယ်အတွင်းချစ်စပွဲကြည်ညိုစပွဲနိုင်ငံတော်ကြီးရဲ့လူတွေကိုဂျင်းထဲလို့မရတော့တဲ့အစုံစင်ကတ်တွေ1500ဖြစ်သွားတဲ့နေ့အထိဒေါ်ဘုံမရဲ့ပန်းတွေလည်းလမ်းထဲမှာမရောင်းရတော့ဘူးသူ့ဟာသူဈေးထဲမှာကုံအောင်ရောင်းချင်ရောင်းဒါမှမဟုတ်ကြံတဲ့ပန်းတွေကိုသူ့ယောက်ျားကြီးရဲ့ရက်ွက်ထဲအနှံ့ခြေတူအောင်ရှောက်လေရောင်းချင်ရောင်းရောင်းချင်တဲ့နေရာသွားရောင်းလမ်းထဲတော့လာမရောင်းနဲ့ဆိုတဲ့အပေါက်ဖြစ်သွားတယ်ဖဲဝိုင်းဒိုးဆက်ဝိုင်းတွေဆိုလည်းအိမ်မပြည့်လို့သာပါဝင်ခွင့်ပေးရတယ်တိတ်ကန်ကောင်းလုံးနဲ့နေမဟုတ်ရင်ဒေါ်ဘုံမမနိုင်တော့တော့ပါပဲဝိုင်းညစ်ကြတာပေါ့ညိုမားဆိုရင်ဒေါ်ဘုံမတို့ကိုအင်ကားထားတဲ့သူနဲ့ဆက်ဟက်ပိုင်းအင်ရှင်တွေအထိဒေါ်ဘုံမတို့ကိုဆက်မထားဖို့လှန့်လန့်တို့တယ်အဲ့ဒီဖုန်းစစ်အခစ်ကြီးကိုဒေါ်ဘုံမခမရလဲအတော်ကြီးကိုခက်ခက်ခဲခဲရုံးကန်ဖျက်တမ်းလိုက်ရတယ်ဖုန်းတွေ1500ဖြစ်တဲ့နေ့မှာတော့တလန်းလုံးကဆင်ခဲ့တွေသူ့ထံကအပြေးဝယ်ကြတယ်အိမ်တိုင်းဟာ4000ပြားကက်ကက်ကလေးတွေကိုတယောက်နဲ့တယောက်ဖုန်းနံပါတ်ပေးကြတယ်နံပါတ်အလှပြိုင်ကြတယ်ကဲရရပြပြချင်းဟန်ဆက်တောင်းဝင်နိုင်တဲ့သူဆိုတာခက်ရှားရှားရေကီးဘက်လေးတွေတောင်း3-4တောင်းတော့ပေးရတာကိုဝင်းဝါဆိုရင်3ကတ်တောင်းဝယ်တယ်ဥတင်အောင်ဆိုရင်အိမ်မှာလူ9ယောက်ရှိတော့9ကတ်တအိမ်မှာလူဘယ်နှယောက်ရှိလဲရှိသလောက်အရေးအတွက်နဲ့ကိုတိုင်းဝယ်ကြတာပဲတိုးတော့လေအားလုံးဟာဟန်ဆက်တွေကန်နိုင်တဲ့အထိတော့အဝင်ကောဆိုတာဟိုဘက်အိမ်ဒီဘက်အိမ်ခေါ်တာမျိုးပဲရှိတာပါရှုပ်ထွေးတယ်နှက်ဆိုင်တယ်ပွေလီတယ်တိုးတော့စမ်းရည်လမ်းတွေမှာတော့ဘဝဟာနေတတ်ရင်ပျော်စရာကောင်းပါလေရေခဲအသက်20ပြည့်ပြီးတော့တီတီမေလေးရဲ့အသက်ကလည်း15နှစ်ကျော်လို့16နှစ်ထဲရောက်ပြီသူတို့နှစ်ယောက်ရဲ့တမီးကြီးစားတက်ကူကတနှစ်ကိုတတော်ကျော်လာခဲ့ပြီတမီးကြီးစားတက်ကလေးရလာတာနဲ့အမျှရေခဲရဲ့အချက်ကလည်းဒီဂရီတက်လာနေပြီကျောပိုင်းဆိုင်ရာသဘောတရားအရာလဲပိုတုံလုံးကနေလက်ပြဖြစ်ရှင်လာနေခဲ့ပြီတေတီမေလေးကလည်း16နှစ်မှာဆိုပေမဲ့ညိုမာငယ်တုန်းကကိုလုံးကိုပေါ့ခုနေခါမှာတစ်ချိန်ကတော့သူဟာအသားကဖြူလူကချောပါလို့ကြိမ်ပြောရင်တောင်ယုံဖို့ရမရှိတဲ့ကိုကြည်နုငယ်ငယ်တုန်းကလို့အသားရည်ဖြူလွားလွားမျက်စံနက်ကလေးတွေနဲ့မျက်ခုံးမွေးထူထူကြီးတွေနဲ့မို့သူ့အဖို့ပါကလေးဖြစ်လက်ကလေးညှစ်လောင်နဲ့မတင်းတိမ်နိုင်တော့ဘူးမျိုးကကျင်းလွန်လာရဲ့ငွေကြီးအခက်အခဲရဲ့ကြောင့်မျိုးထဲမှာရှိတဲ့တဲခိုကန်းအဲရိတ်သားဘန်ဂလိုဘလိုပင်နာမည်တက်တဲ့အဓိကငွေကတော့ဇုံတွဲတွေကိုနာယီပိုင်းအခန်းငါစားတဲ့စီကရတာပဲစသဖြင့်သွားဖို့ကလည်းအိမ်မက်အစင်မှာပဲဆိုင်းငံ့ထားရတယ်တိုးတော်လည်းပဲတက်နိုင်တဲ့လောက်သဘောထမင်းဆိုင်မှာလူလစ်လိုက်တာနဲ့နိုင်ငံသားကားတွေတဲကလိုနှက်ခမ်းချင်းစုံနှမ်းလိုက်တိုင်းကြွက်တက်လာတဲ့တီတီမေကလေးကိုအသက်ရှူကြက်ရလာအောင်ညှက်ဖက်ထားလိုက်ရင်အတူတူနေချင်းမိညီမလေးရဲ့လို့မောဒန်ကြီးနဲ့ခဏခဏပြောတတ်နေပြီတေတီမေလည်းအတူတူပဲအရင်လိုဆိုင်ထဲမှာအလုတ်လုတ်စရာရှိချင်လို့မရှိတဲ့အချိန်မှာတပြင်းတရရတဝါဝါတန်းရင်မေးထောက်ငိုက်နေရတဲ့ကာလတွေကလွန်ခဲ့တာကြပြီတခါတလေသူ့အဖေ YouTube ပေါ်တော့ Beauty ကြောင်တောင်နဲ့ရောက်လာတဲ့အချိန်မျိုးလောက်ကလွယ်ရင်ဆိုင်မှာအလုတ်လုတ်ရတဲ့အချိန်တွေမှာသူပြောနေခဲ့ပြီးနေ့စဉ်နေ့တိုင်းအလုတ်ကိုတက်တက်ကြွကြွပြုံးရွှင်စွာနဲ့သူရောက်လာတယ်။
三线眉马及傲视眼目间，同时昂表沙沙格里，得清得 A A 呢老老型，在脑袋嘛开起格里呢台，面积我兜的墙呢后切地切内型，内来是个那么一千五百上秒内得比。阿皮加罗，龙开的那三眼的脚架，牛马的腰，他们在嘛老老型，高级路那么一千五，上映五秒内的阿片内容，阿多高深啊！得酷呗！哎，李荣啊，牛马个那太管没数嘛！弟弟妹妹阿罗，阿表叔叔被洗的啦。大妹妹，阿龙阿没得阿叫阿干年三转头皮上天顶西下呀的阿表个哩吧？加罗，哎，李转头年数年三勇敢努力个嘞，阿又落哪个阿当？听到没听听见到不？年年没错。日本人啊，你那要阿杜来对小老人，一个个血气闹气，未必伢阿咩上进内心，路线来达呢，培养难受目光，因阿东上月多少呗。日本人说那个，闽南内来路，阿钱牛马当，路多路难内路喏，伢阿钱内马，撇多撇啦，路家的说那牛个，多路路，得查得咩伊个阿对哩哩个，你阿讲穷不讲，只怪咩怪来下啦老百姓嘞。哎呦，阿对人呢，两大笔收入呢，是给哈，两乡的人弟弟妹妹一定拍来笔，两家的拍身来的，你别骂个，他那边他妈为你收入来一单来，没几欧对收入来呗，阿几几瑞，哎哩阿边瑞奥马嘞，卡老西面面多突出瑞，他说你阿瑞嘛，阿对瑞参加两路，偏不没比面么包奶奶你阿里瑞是的。这个个，哎，你呀，弟弟妹妹拍他人，阿得手段个，没那么单路，得水水面的人个，最可多嘞。弟弟妹妹个嘞，阿来等个哩八多的大宝贝。比如，阿边前一晚那要打探查来的，只要面那只要把这个阿妈们表白，那龙个哩瑞阿是来昂爱塞吉，阿且说啦，格里格里早就变样啦，阿且说啦，都是阿们那婆婆哩改进面呀。过下个变改迷你啦，而且说啦，卡个拍带，垃圾一清乱乱来啦啦，啥的片，而且说啦，大把被你妈利亚路，哪敢路开，啊叫我点上先别你的，一个不马都玻璃，头脑，一个哈，估计上边功能面，头脑，来对哈，弟弟妹也够看那个礼包，后地边落，一些闽南面路多个啥，估计哎，多把肉。一面好像你了没？你妈哩忙哩比过节，说来弟弟妹也我让么路阿蛋个哩穿么拉么穿，这个哈没些照顾，不如歪撇撇，哎哩阿杜一种李瑞家呗，都罗那要是农业，阿杜杜那间呢亲亲阿大哥面顶被你给啦，一面要得卡，那要是老狗哎呀不过，面龙李瑞妹，这种个呀嘞，这地他为没看为阿梯队李瑞哥变傲妹，没有没有阿个哩撇啦。谁谁年年个哩表露，那么围绕的阿那个女人嘛咯，阿嘟嘟你家伢咯没？这要个嘞，哎哩，毛你比过去也苏拉苗哩，都变么你咯呗？面龙个哩眉线，撇起那撇，年年来着没？这要个嘞，阿嘟嘟你伢咯路过，苏比，今晚带着哥送片吃水果，转转吃你自己家了吧呗？等你嘛咯。一个哈，弟弟妹妹，都罗那要有阿那个事情个表表嘞。都我是他啦，东等着，西等你呢，心里比撇得阿脏。都你呢，等你等你，地摊买上我那边，可讲可话。青队阿那个没老钱多嘞阿脏，地罗达十多年，但现在弟弟妹妹阿地多麻烦，所以都来可比家务等比所以阿脏你包嘞。弟弟妹个咯。都比我的面子高的年纪，他好好的拿上你了吧呗？没多吧，无心也罗，把罗来没表，没表示，都过来俺来，都也那些不话干的，就落钱那边。对了，故意摘的罗达时间吧，来要也麻烦撇哟。几个伢来，俺里的钱啥的来在那边。对了，干嘛提的卡？啊，表中呗没压包哩。忙，这个带点小美嘞，没个来都来带呢。啥的片，三角的格里种队里，阿那个蘑菇十万几下，都肉些嘛，阿表姐做绵羊那边，小兰不打肉肉地包，都肉你要，你来你跟瑞嘛，他们在呢，对对谁谁呗，可别家没一个酒店新鲜家嘞，
弟弟妹妹嘛，阿伟阿啥刚刚刚刚说啦，对西拉拉嘛后边没嘞，西嘞阿伟阿啥嘞个，刚没听那雷瑞哥呗，等你到这时候弄嘞，先拍奥，多么好，卡马脱落，他们现在是苦苦痛离开嘞，他们现在本身没马子地多路嘞，反你那妈妈撇步。哎哟，你真秀拉嘞！因此他们的种子果，你来去给拉嘞，看嘛，呆呆多嘞。哎，你看呢？去给个，都阿帮顶都要按我内心补嘞。三先生个，不是头部个咯，身上么呢呢？阿些农阿当，没来当，阿没头多比苏拉吉苏咯。我一接一个咯，去给当我们呗。老宋喏，对你也阿就的钱呢嘛，可别家买了阿钱一钱老家嘞。The general mo, did he make a being twelve mayamari, bari, buzia, lemashi? See why it down jan ne sanshinga, the general niba, ne dine sign pointer. Dichain so you know, Tamin surata, a jabia, a diga, tayang yara body. Dido, isiba, a low doyen the general, Lucio showte, beduma, majemi like babe, tadwala yombe. A carimo, ain't a luri like shajing it down, shaya buya le kame.人家把人家看大过，都罗家罗三个人多家嘛。现在不拉的要个阿婆偏来开门，阿先生伢罗大多路过偏偏你给了宝贝，大贝妹，多多收了大贝妹宝贝，大贝妹路收伢们偏偏大嘛偏偏开不收人，都罗那物业的偏来多罗们干着嘛来哈，边是阿当高你家翁嘛，格里瑞的偏偏妹妹，艾里格里瑞家呢？得卡，格里瑞的表表太美美，阿婆子阿婆子瑞撇，得个撇油撇成大门不话呗。大妹妹，大妹妹哈，得个撇开吧嘞。多多嘞，大妹妹没撇开，得怕路嘛。大妹妹给啥妮妮的裤撇开的嘞？你问啥？阿毛，你问比阿毛啥问哪个啥穿的裤嘛不？巴掌妹妹的，哎，你讲嘛，吐吐恰恰。超下子呀，刚来嘞，生意人也得些钱哦。票款部一个讲得起，五点二下，昨天自家的苦果带哪个嘞？蓝太太稍微哪个那个，表表表表呢，都演戏呀。蓝太大大一段老马人，都是编剧个没有拍，蓝一段身体稳，比如牛马肉演戏，蓝来马下来的。有的要一下子看亚路嘞嘿，都饿嘞。哎，你嘛，哪怕个老人皮蛋里的牛嘛哈，把他妈肉带带乖乖么家来呀喽，都硬些点像你的乌镇昂个级别，带带个里是个数牛年米的，至少有几年把伊拉奥尼瓦嘞啵。乌镇昂个闹得卡太恶嘞，提了卡肉都得连是个个旮旯内地大把把门拉嘞，困难里的搬迁当然给嘛，俺兄弟要一他这开呀喽嘞，哎一肉嘛牛嘛烂多嘞。不是个嘞，金牛六六肯定出多嘞。白马嘞，白兔嘞，阿皮多的嘞嘿。六，我这样拿过，银毛干的黄肯定空身，阿蛋他面的阿新的小多比，这都都没你嘞。都没讲你个，我这样变皮老的，把他苦妈妈扒给我。白马嘞，虽然没阿拽皮个，但也是干嘛扒皮的。白兔嘞，虽然没讲阿拽皮个肉，阿就这样说了呗，都来得嘞。把片多的嘞，苏拉家人面多比，一他这看也嘛肉，这不稀了啦不？俺那种那帮别嘛嘞，吃肉都把肉送人了，谁能得啦不？对了，乌镇昂哈牛马没过牛，这苦马变么皮难么？牛马家嘞太美嘞，不如皮下来嘞乌镇昂也，不都肉表表什么？哎嘿，俺嘞你敢么子野路，明明该要跑步哈，大妹妹，俺那个路里表啦肉，牛来个有的要白，得家来嘞。这个嘞，屋顶啊哈，要他再看下嘞，路过王经理家嘞，路后一边啊嘞，邻居家呀啦，皮皮，路后也一边把阿松啊，路里表你家嘞，这个阿哥家家给呀啦，都嘞，不弄那么吹呗，没得么贵呗，得两弄啊，路里嘞，牛马嘞，屋顶啊，阿七一家表你家有家咯，哎，你家你那么阿小小，出哪家嘞？旁边家嘞，嘿，好啦，对比啦，哎。啥的片，只要得跑，这片片可老在牙干里，这有一点说的，把他这个水里养母身体消肿没？这就是因奶奶跟那片的那个拍完我当水果的面积比，这要问拍牙牙了麻烦，说的一堆里提要变，变比改比比，哎，你起码弟弟妹个他们在俺要干啥？
tu we nga wa chan kin le paw ma phin nwe aung daw ma thai ya de bu nyu ma ga tu ko he titi me nin phi mya la twa chi san ma he lo khai ne nyu ma atan ha ngo ro ma yaung mo titi tata ji ko ton yin ni lo ni de lan ne ga li re daw ta kae se yin ne ko nyu ma a paw ta na sai klei ri win mi la de aw de lo so ro le ตุ๋นหลินโอตุ๋ฉิดตาเบ้หลุนาเล่ไล่จาบีเซมกางผิดหนีจายาชาเรตีตีเมกะเล่มาแลตุ๋หลุเบ้ตุ๋อะเผ่โกจีนุเนี่ยปัดตะยินตุ๋กะตึ้ตวยเอลွန်เนไอ้มากะอะยายาหาตุ๋อะเมบอปะโหปิ่ผิดหนีจาราราซอรอตุ๋เนี่ยตุ๋อะเผ่โกสกาเปียวจาเรซอยินตองตุ๋รุจากะด้ายย้ายสกาမျိုးမဟုတ်ခဲ့ဘူးตุ๋อะเมโกပုံနာတိုင်ထားပြီးပြောကြရတာမျိုးဒါပေမဲ့တီတီမေဟာသူ့အဖေကိုသူ့ကိုဘလောက်တောင်ချစ်တယ်ဆိုတာသူ့စိတ်ရဲ့ဟိုးအတွင်းဆုံးပိုင်းတွေကအထိသိပါရဲ့တကယ်တော့အဖေဟာတနာဖို့တိတ်ကောင်းတာအခုလိုသတင်းမျိုးကြတော့တီတီမေလည်းအေးဆက်တောင့်တင်းသွားတယ်ဒါပေမဲ့ခဏပဲအေးဆက်တောင့်တင်းခွင့်ရတယ်အမေဟာသူ့ကိုစုံစမ်းခိုင်းနေတော့အိမ်မော်ကနေလှစ်ခနဲခုန်ဆင်းပြီးတန်လန်းဂိတ်အထိမနာတမ်းပြေးတော့တယ်မော်လွန်းလို့ရင်ထဲကပူလာတဲ့အထိသူ့ပြေးတယ်ပြေးနေရင်မှအတွေ့ထဲမှာသူ့အလိုလိုအဖေနဲ့ပျော်ခဲ့ကြရတဲ့အတိတ်မြင်ကွင်းတွေကိုပြန်မြင်ရောင်းလာတယ်။သူ့လင်းကားနဲ့သမီးအရွယ်မှာသူ့ကိုမြောက်မြောက်ချီရင်းပျော်နေကြတယ်ဆိုတော့တခါမှမမှတ်မိဘူးတဲ့မြင်ကွင်းတွေတောင်ပါတယ်။အဖေကသူ့ကိုတိတ်ချက်တာသူသိတယ်။မောင်လေးဆုံးသွားပြီးကလေးကအဖေကသူ့ကိုဆိုရင်အမေမသိအောင်မုံဖို့ခိုးပေးတတ်တယ်။တခါတလေအိမ်ပြန်ရောက်ရင်ဘာမှမဟုတ်ပဲအဖေကသူ့မျက်နာကိုထိုင်ကြည့်လို့ပြုံးချင်ပြုံးနေထက်သေးတာသူ့မျက်ရည်တွေကျလာတယ်အဖေရဲ့လို့ပြေးနေရင်နဲ့သူတမိတယ်10မိနစ်မပြည့်တပြည့်အချိန်လောက်နဲ့တမိုင်လောက်ခရီးရှိတဲ့ပန်းချံတန်လန်းဂိတ်ကိုသူရောက်သွားတယ်စိုးရိမ်စိတ်နဲ့ပြေးလာခဲ့တော့အိမ်ကအထွက်ဖနက်မပါခဲ့တာကိုတန်လန်းဂိတ်မှာလူအုပ်လိုက်ကြီးရှိနေသေးတာကိုမြင်တော့မှသူတတိရတယ်ခြေဘဝတွေလည်းခနာကလေးနဲ့ပေါက်ပြဲကုန်နေထင်တယ်ဆက်နေတာပဲလူအုပ်ကြီးတဲ့သူအတင်းတိုးဝင်နေလူတွေကလည်းဟိုလူတိုက်ဒီလူတိုက်နဲ့အတင်းတိုးဝင်လာကြတဲ့ကလေးမကိုကြည်ရင်ဆွေမျိုးတော်တာနေမှာပဲလို့အောက်မေ့ပြီးလမ်းနေနေရှဲပြီးလို့တီတီမေဟာတန်လန်းပေါ်မှာသုံးပိုင်းပြတ်နေတဲ့အလောင်းရှိအတဲတဲ့အထိရောက်လာခဲ့တယ်။တန်လန်းပေါ်ခေါင်းအုံးအိပ်ရအောင်မိုက်တာပဲ။အော်အယူဆိုမှတော့ဘယ်အသိမလဲဟ။တန်လန်းပေါ်ပက်လက်အရင်ယထာကျိတ်လိုက်လို့ပြတ်သွားတဲ့ခေါင်းဟာလဲပြီးတန်ပန်းဖေးကျသွားတော့ဘေးတဆောင်ကြီးမှောက်လျက်ကြီးဖြစ်နေတယ်။မျက်နှာကိုမမြင်ရဘူးပေါ့။ဒါပေမဲ့လည်းရုပ်ပြက်ဆင်းပြက်အပိုင်းပိုင်းပြတ်နေတဲ့အလောင်းကိုမြင်လိုက်ရတာနဲ့တင်နဂိုတဲကမောတာရောသွေးလန့်သွားတာရောကြောင့်တိတိမေထိုင်ချလိုက်ရတယ်။စကန့်အတော်ကြာတဲ့အထိအမောကမပြေသေးဘူး။ကိုယ်လုံးကိုပေါင်းနဲ့အဝတ်အစားအရာတော့အဖေမဟုတ်လောက်ဘူးထင်တယ်လို့ခေါဝါဝါတွေးနေမိတယ်။သေးကြအောင်ဘေးတဆောင်ဖြစ်နေတဲ့မျက်နာကိုမြင်ရအောင်တစ်ဖက်ကိုဝိုက်၍သွားလိုက်သေးတယ်။သွားတာသွားနေရတယ်။အဲ့ဒီခေါင်းကသူ့အဖေခေါင်းများဖြစ်နေရင်ဆိုတဲ့အတွေ့ဟာအသေးထိတ်ခြောက်ခြားစရာကောင်းနေစီတော့။ဟဲ့ကောင်းမလေး။ဘာလာလောက်တာတော့။တီတီမေပခုံးကိုနောက်ကနေလူတယောက်လာတို့လို့လန့်သွားပြီးကြည့်လိုက်တော့သူ့အဖေဖြစ်နေတယ်။ဝမ်းသာသွားပြီးသူ့အဖေကိုတင်းကျပ်နေအောင်ဖတ်ထားလိုက်မိတယ်။သူ့အလိုလိုလုံးမိသွားတာမျိုးပဲ။ဖတ်ထားရင်းနဲ့မျက်ရည်တောင်ဝိတ္တလာလို့လက်ခုံနဲ့တုပ်လိုက်သေးတယ်။ဒီနေ့ပိုင်းတွေမှာသူ့အဖေကိုမြင်ရလို့ဝမ်းသာပျော်ရွှင်ရတယ်လို့ခံစားရတာဒီတစ်ခါပဲရှိတယ်လို့သူ့ကိုယ်သူတောင်သတိထားမိသွားတယ်။ဒါပေမဲ့တည်တည်မေကချက်ချင်းပဲအိမ်တွေဆယ်ပြစ်လိုက်တယ်။ပြန်ရအောင်အဖေလာတော့အမေခေါ်နေပြီ။ခတ်တူတူပြောရင်လှဲ့ထွက်လာခဲ့တယ်။လူကြားထဲမှာငိုခဲ့မိတာရော။သူ့အဖေကိုဖတ်ထားလိုက်မိတာကိုသူပြန်ရှက်နေတာ။ဟဲဒီကောင်မလေးဘလို့ပါလိမ့်လို့ကိုကြီးနုခမရကြောင်တောင်နဲ့ကြံခဲ့တယ်ဒါပေမဲ့သူ့သမီးကိုကအနှွေးတက်ကလေးကသူ့ကိုမှကြံခဲ့တော့မို့သူလည်းပျော်နေမိတယ်အော်ငါသမီးလေးတောင်အပြူအရွယ်ဖြစ်နေပါလားပေါ်လို့တွေးရင်သူလည်းပြုံးပြုံးရွှင်ရွှင်နဲ့အိမ်ဘက်ခြေဦးလဲမဲလို့ကြံလိုက်တယ်ဒီနေ့အတွက်တွက်ချီလဲကြိုက်နေပါပြီဒါပေမဲ့နေပါဦးရထားလမ်းကြိတ်ခံရတာမကြည့်ရသေးဘူးလို့တတိယသွားပြီးလူအုပ်ကြီးခဏတွန်းထိုးဝင်ကြည့်လိုက်သေးတယ်အမလေးလန့်စရာကြီးပါလားလို့လူကြားတဲကနေခတ်တုတ်တုတ်ပဲပြန်ထွက်လာခဲ့တယ်။သူ့ဓာရီကိုမကြည့်နိုင်တော့ဘူး။တရေကားရီတဲကအတိုင်းပဲကြောက်စရာကြီးပါလားလို့တွေးရင်စက်သိန်းထနေမိတယ်။ကိုကြီးနုအိမ်ပြန်ရောက်တော့မိအားတွေစောင့်တက်လို့ရဲတက်လာတဲ့မျက်လုံးတွေလို့မီးဝင်းဝင်းတောက်နေတဲ့မျက်လုံးတွေနဲ့ညိုမာကအင်းရှိမှခါထောက်ပြီးချောင်ကြုံနေတယ်။ခုနက
ตามีเรื่องตัวผับบีงัวตัวเดียวปีที่ผิดบีจันนี่แก่เลยเจนนี่เลยกูจีนูฮะยูมาโกมีไรด่านเนี่ยเชลันนี่ดาวมาโกเนี่ยที่รู้มาตัวเล็กเท่ากับเล็บใหญ่ตัวกูตีย่าตัวบียูมาเมียนอันเต็มเองนะก็เหนียวปลาไหลเด้แต่แก่รู้ยูมามากูจีนูกูใส่สูทรอดาทรัสยาพาเจ้ามาไม่ใช่บ่าวกูจีนูเปลี่ยนลาลาเลยน้องเจ้าบุเปลี่ยนยังสอดังสอนนี่ตีเลยปองมันมาเว้เล็บใหญ่ปัสสาวะเลยปลาลาเลยที่รู้ ยูมาฮะสุชาเรมีหลงหนีในกูจีนูกูฆ่าเท่าลูดาจีนี่ยาเลยเบก้าซาบีพาจังเปียงเงาหยางมาเลยไม่ดีวูอากาวเนาะสักขวากูว่าเปียงสั้นๆเนี่ยตัวแล้วพี่เถอะอีว่าฮะเนี่ยเลยกูจีนูกาเลยสักลิบุเอ็งเนี่ยมาไทยนี่เลยตัวเดมิเลโกมาชิบยองลิบยองเปียลายเองแต่มาควายเถอะแล้วพี่เงยเถอะนี่รอเลยอแมนอ๋อยูมาฮะกูจีนูอ่ะบอ ตู้โซยังใส่ลูลูเช็ดใส่ลูลูอังงงใส่ลีรีกูแล้วเนี่ยลูเช็ดตู้เชี่ยมาพี่ตาไล่มีด่าด้วยเชฟบีดอดาทรานี่เกล้าตัดตาบาเบ้ไอ้น้องจะจำไม่ได้ไงนี่ลูทับไปเมื่อสุริกิสาพี่เขยพี่บอกงาโร่มีกองควายสุริสกับผมอยู่ไอ้เรื่องเนี่ยเชี่ยนี่ไม่ไล่พับผู้ส่วนเลยมาตีตัวสีดมาสุริมีพี่บานพี่เมทเทมาร์ยโซโซยาวาเบ้ อันนี้ก็ท่องเส้นอาจารย์ชี้แกเนี่ยอุตัยมังรุปมาอาจารย์ยัดท่าได้เลยปมมาได้เสียงสูบไปไหมแล้วส่งไปเสียงอันนี้เปลี่ยนเส้นได้ละไม่ยัดท่ากูสร้างในลายจาระดูดใจปมมาสูนิมนต์เดชุมีกูเปลี่ยนยาวจาระสูบไปไหมไอ้นี่มานิมนต์เดชิมาอาจารย์ยัดท่าเนี่ยเปลี่ยนได้ละกี่ใจยังเสียทำเป็นบุเรกงมีขอบีเมย์ยังกาเลยนี่เนี่ยบิสุรชี้แกมาเชนเนี่ยอันนี้ด้วยเสียกับอาชามาสิว เองด่านนบีก็ชิดได้คงจะกล่าวมากันเลยไปถ่ายยังไงล่ะเช่นเนี่ยเอ็มแม่ดูดังแม่นี่แกเลยเอ็มแม่เท่มาตีดีเมเนตุเนียตีดีเมกเลก้าที่มีมาเสมเนจิโนบุสุโลเชียงกงก้าตุอมาริชิยาเลมียาเนียวตัวนี้ก็เลยดังยาเปียวเซียจีเอ็งอันนี้เปียวตัวอะไรเอเปียวตัวอะไรด่าอย่าท้าโอโอสวยแดงจังโนลาโรมิโกเวมิ จะท้าเกี่ยวกับบูรายาแค่นี้หมดคงลดด้วยเรื่องเวนทายเสบอเลยรีพายเองเสบอบอวิสกี้เสบยากรีเดียบยานเองอุตัยมองเลยเซนจานีบีอุตัยมองการอ่ะใช้ดอกเชมินีเลยชิเกฮะที่ลาบายหนุ่ยเรามาปงแมนน้องมหูปุตะคู่คู่รอใจเจนีบงเบลุตุตีนีเลยยาเบเอียเรโกทอทีโกเมนตาโรตะมิวเบกวาลุพิอบิเมะบาดะมิวเบทงลุทอทีกับยามีเบียนโอเลยบาพิอยามันมาตีอุปเชนีเกล่ะ ปูดาวินอ่ะต้องเลือกสักสิบอย่างเลยกูสิเช่นเอาเนี่ยเปลี่ยนเทคเจ้าคนเนี่ยจะข้าจะท้าสักคะแนนตัวนั้นลูกแล้วกันทางเลยกูกลายเป็นเชื่อเขาแล้วจีไรเดเชื่อเขางาทารีกูได้ไปอ๋อลูกเชื่อเขาแล้วเปล่าไรไปไหมเชื่อเขาอะไรดาวมันจีบูปูดาเปล่าพังตามยาวเดบูที่กล่าวว่าเส้นบุบเย็นเลยบีเชื่อเขาสุดเรื่องว่าจะท้ากันเส้นนั้นเอ็มเปลี่ยนไรเดบีอ่ะเข้าได้ยังเปลี่ยนแต่แรงกูไม่อยากเห็นเส้นเส้นบีอ่ะเชื่อยังเปล่าทั่วทั่วต
mong, was at a how long in it? Emadan tail lunch at the dobby, cana jimbe, a bowsy be, laga and dangle, a bubi, yatanago, lanchy like day. Lurile, yatanago, a be lani jabby. Hey, yatajay lo draw, Emily, lo ba o. May Marie, a danga, Buddha wing and nemo, a shay ne doare, yataco de a dango ba polan doare. Ude mongle, jode yet, yatabo got bees and be, and now go bian be day. Dobby. Jigger, Jigger or Davy, Tinne, Bazaga, the Dudo Joyen, Udemon, Gide. Luriga, another but own genie be made, another the young mamma get jow. Blopidale, dear te, go naka shivi. Davy ne dure, Kalea, Jacan Yarabe. Ha, appears so like da. Hey, Tamungam Jiebu. Mayma de Yoga, Bioyen, Nenago, Lenne Ode. Bido, Lachoni, Jaga, Nebe, Bian Genie. တချို့လဲသူတို့ရဲ့ကားမှာချိန်ထားတဲ့9ဒိန်းတန်9ဒိန်းတန်ကနေတထောင်900တန်ဖြစ်ခုံစင်းသွားပြီဖြစ်တဲ့စင်ကက်ကလေးတွေထည့်ထားတဲ့ကီးပတ်ဖုန်းလေးတွေနဲ့ချက်လက်ချက်လက်မြည်အောင်ဓာတ်ပုံတွေရိုက်နေကြလေရဲ့တန်းနိုင်သူတွေကတော့ touch screen ဖုန်းလေးတွေနဲ့ပေါ့တချို့လဲဖြစ်သွားတာစက္ကန့်ပိုင်းပဲရှိအောင်မယ်ဆိုပေမဲ့ဇက်လန်းတွေစင်းနေကြပြီ
အကျိခံလိုက်ရတဲ့အချိန်မှာဖြစ်သွားတဲ့မျက်နှာကိုနင်းမြင်လိုက်ရမှာငါတော့လေဒီလိုတက်မေးတော့မှာမဟုတ်ဘူးကြောက်ခဲတုံးကြီးပေါ်ကြလို့ခြေခေါက်လဲရင်ယထာအောင်ရောက်သွားတာလေစသဖြင့်ပွက်လောရိုက်လို့နေတယ်လူတွေရဲ့ပြောတဲ့ဆိုတဲ့တွေအားလုံးဟာရေခဲအနားမရောက်သေးခင်အထိဥသိမ်းမောင်နေစီမှာပြင်းပြင်းထန်ထန်ရိုက်ခတ်နေပေမဲ့ရေခဲအနားဒူးထောက်ထန်ချလာရင်ရေခဲရဲ့ကိုယ်ကိုသူ့ပေါင်ပေါ်တင်တဲ့အချိန်မှာလောကကြီးတစ်ခုလုံးဟာရုတ်တရက်တိတ်ဆိတ်လို့သွားတယ်ရေခဲမတည်သေးဘူးအသက်ရှူနေသေးတယ်မျက်လုံးကပွင့်နေတယ်ဆိုပေမဲ့တတိရှိရှိပွင့်ထားတဲ့ပုံမဟုတ်ဘဲငါးအသေးတစ်ကောင်ရဲ့မျက်လုံးလိုမျိုးပြုတ်ကျဲလို့ဦးသိမ်းမောင်ရဲ့ကိုအောက်ပိုင်းဟာလည်းတချိန်ထိုးထွက်ကြလာနေတဲ့ရေခဲရဲ့သွေးတွေနဲ့ပူနွေးလို့နေတယ်။တဖြည်းဖြည်းအေးဆမ်းမှုစီကိုလည်းရွှေလျားလို့နေတာပေါ့။ကိုယ်တိုင်နာကျင်မှုခံရသလိုမျက်နှာကိုရှုံ့မဲ့ရင်းပတ်ဘေးပတ်ဝန်းကျင်ကဘသူ့ကိုမှမရည်ရွယ်ပဲပြောလိုက်တယ်။ကောက်ခော့ပေးကြပါဗျာလူနာတင်ကလှုပ်ကြပါဗျာကျွန်တော်သားလေး။ဦးသိမ်းမောင်ဟာရေခဲရဲ့ချက်ချင်းကိုသွေးဆုပ်နေတဲ့မျက်နှာကိုငေးကြည့်ရင်းအလိုလိုမျက်ရည်တွေကျလာခဲ့တယ်။မရပါသားဆိုပေမဲ့လေရေခဲဟာသူ့လက်ပေါ်တင်ကြည်လာတာပဲတကယ့်သားတယောက်လိုကိုချစ်စိတ်တွေ့တာစိတ်ရှိနေပါလားလို့သူ့ကိုယ်သူပြန်သိလိုက်ရတဲ့အချိန်မှာအတော်နောက်ကျနေပြီတစောင်းကြီးဖြတ်ကြိတ်ခံလိုက်ရတာမို့ရေခဲရဲ့ခြေထောက်တစ်ဖက်ဟာခြေစလုံးအပေါ်နာထီပြတ်ထွက်သွားပြီအခြားခြေထောက်တစ်ဖက်ကတော့ပေါင်အရင်နာထီရောက်နေပြီးဗက်လက်ကြီးဖြစ်နေတယ်သွေးရည်ဆိုတာမြင်လို့မကောင်းဘူး10မိနစ်လောက်နေတော့လူနာတင်ကရောက်လာခဲ့တယ်ရေခဲဟာအသက်တော်တော်တော်ပြင်းနေဆိုရမယ်ယထာအကျိခံရပြီးနောက်မိနစ်ပိုင်းအတွင်းမှာမေ့မျောသွားခဲ့ပြီးတတိတစ်ချက်မှပြန်လည်မလာတော့ဘူးဆိုပေမဲ့ပွဲချင်းပြီးတည်လောက်တဲ့အထိအဲ့ဒီပုံပြက်ပန်းပြက်ကြီးနဲ့ပဲညနေ6နာရီကျော်လောက်မှာတိတ်တိတ်ဆိတ်ဆိတ်ညင်ညင်တာတာပဲအသက်ထွက်သွားတယ်မကြောက်ဝန်းလောက်အောင်အော်ဟစ်ညင်ညူတံမျိုးတစ်စက်မှပြုတ်မသွားလိုက်ရဘူးပေါ့စမ်းရည်လမ်းထဲမှာတော့အဲ့ဒီအဖြစ်ပြက်ဟာတလန်လုံးကိုရေခဲခေကြီးတခုလိုအေးဆက်တောင့်တင်းသွားစေတယ်။ဒေါ်ထေးရဲ့ရင်ခွဲနာကြပြီးအသက်ထွက်တော့မတက်အော်ဟစ်ငိုယိုတန်ကလွဲလို့လမ်းဟာလေဒုမဲ့သွားသလို၆ကက်ငိန်သက်တိတ်ဆိတ်လို့ပါပဲ။တစ်ချက်တစ်ချက်မှာသားလေးရေခဲရေငါသားလိမ္မာလေးရေဆိုတဲ့အော်ဒမအပလမ်းထဲကအမျိုးမျိုးသောတရိတ်ဆန်တွေရဲ့အတန်လေးတောင်မကြားရ။နောက်ဆုံးညင်းညူစရာကောင်းလောက်အောင်အမြဲအစာတောင်းနေတတ်တဲ့ဒေါ်သေးအိမ်အောက်ကဝက်ကအစားအဖြစ်ဆိုးကိုအနံ့ခံသိနေတယ်လို့မျိုးငြိမ်သက်လို့နေခဲ့တယ်။ဒေါ်သေးခင်ဗျာမှာတော့မိန်မော်သွားလိုက်အားနည်းငယ်ပြန်ရှိလာတဲ့အခါမှာပြန်လဲအော်ဟစ်ငိုကြွေးလိုက်နဲ့လူဘဝရဲ့ခံရခက်ဆုံးဝေဒနာတစ်မျိုးကိုတဲကြီးပြတ်မတက်ခံစားနာကျင်ရနေလေရဲ့။တလန်းလုံးကလူတွေအကုန်လုံးဟာလည်းဒေါ်သေးအိမ်ရှိမှာတဲရက်ကျူတွေလို၆ကန့်နွမ်းလျားတဲ့မျက်နှာတွေနဲ့စုပုံလို့နေတယ်။တချို့လဲအိမ်ပေါ်မှာဦးတင်အောင်မိမဘွားကြီးကတော့ဒေါ်သေးကိုရင်ခွင်ထဲထည့်ထားရင်းတရားနဲ့ဖြေကွယ်တရားနဲ့သာဖြေလို့ခတ်တိုးတိုးလေးညှိပြောရှာတယ်။ဝင်းဝါနဲ့ဇော်မောင်မိမကတော့နဘေးကက်လျက်ဒေါ်သေးရဲ့လက်တစ်ဖက်စီကိုကန်လျက်ကပဲရက်တောင်တစ်ဖြက်ဖြက်ခတ်လို့ညိုမာကတော့အိမ်ဝင်းအိမ်ရှိနယံကိုမိလျက်ပါဇက်ကိုလက်နဲ့ပိတ်ထားရင်းကြောင်တောင်တောင်နဲ့ဒေါ်သေးရဲ့ဖြစ်ပုံကိုလှမ်းငေးကြည့်နေတယ်။စိတ်ထဲမှာတော့ပြီးခဲ့တဲ့အပတ်ထဲကယထာအကျိခံရတာဒါကြည်နုဖြစ်ခဲ့ရင်ငါလည်းဒီလိုငုံနေမိမလားမသိဘူးလို့တွေးနေမိလိုက်သေးတယ်။ပြီးတော့မှမတော်တဲ့အတွေ့အမ်းသိလို့ပါဇက်ကအတန်မထွက်ဖဲစိတ်ထဲတွင်ဖွာဟဲ့လွဲပါစေချော်ပါစေလို့ဖွာတိတ်လုံနေခဲ့တယ်။တအားလုံးနေပြန်တော့ဒေါ်ဒေးဟာပြန်ပြီးရုံးကန်တွန်းထလာပြန်တယ်။ငါသားလေးရဲ့ဘာဖြစ်လို့များဒီလိုကန့်ဆိုးရတာလဲကွယ်။အမလေးငါသားလေးရေရေခဲရေကျုံးအောင်ပြန်နေဒေါ်ဒီဟာတညက်ရီတဲနဲ့အံ့ဩလောက်အောင်ကိုရုပ်ပြက်ဆင်းပြက်ချောင်ကျသွားခဲ့တယ်။ဦးသိမ်းမောင်လည်းဈေးရုံကပြန်ရောက်လာပြီးတဲ့နောက်ဝါချန်းငင်းမောအိမ်တိုင်းကိုမီရင်းငုတ်တုတ်ထိုင်လျက်ဒေါ်သေးရဲ့အော်ဒန်ကိုကြားလိုက်ရတိုင်းအလိုလိုအန်ကျိမိလျက်သားဖြစ်ဖြစ်သွားတယ်။ပြီးတော့ဒေါ်သေးကိုမမြင်ရသလိုလှမ်းလှမ်းကြည့်လာရင်စေပေါ်လေးကိုဖွာမျက်ရည်တသွင်သွင်စီးလို့နေခဲ့တယ်။တီတီမီဟာညနေ3နာရီလောက်ခရဲကဖြစ်သွားခဲ့တဲ့အဲ့ဒီအဖြစ်ပြက်ကိုဆိုင်ကနေပြန်ရောက်တဲ့ည9နာရီခွဲလောက်မှသိရတယ်။အဲ့ဒီအချိန်မှာရေခဲတည်ပြီးတာ10နာရီခွဲလောက်ရှိနေခဲ့ပြီ။အလောက်ကနေအိမ်ပြန်လမ်းတစ်လျှောက်ပြက်ပြဲသွားပြီးဆိုတာကိုမသိနိုင်သေးတဲ့သူ့ရဲ့စေကူးအိမ်မကလေးကိုမှန်းဆမျှော်လင့်ကြည့်ရင်ပြန်လာခဲ့တဲ့နောက်
Lante yaudo, the lanonga luri agon, aim yang yang ni jadala tia on. Lane, luri shosho tutui, oo jajane, pinnikere. Decha jilaido, lan so ma, canapin degli tobi, the cho luri, tango ma tiny jari. Landrinega, tala duri and yanari, the rope yore zagari go, sasa senza jibi mele, pamam di abu. Holungi di lungi neve, landrinego, the pibi wena gere. Luri agon loni niga, dotti inchima, hold out did old su yen ni chai. Didi megli ha, tu le, ye de you lo, a jojang biobi medu machido, not on down neve, tu inchi, a jaula gabi, dotti inbago, kaja ja piao, ni sai jine mire. A roma, dotti ye, ngô dang o tu sa ja la yare. Time, ganjamaga, eri a chain, he paili one is eh. Totte ye, nidra than ojaya be me, a jow ying umtumati deu. Totte the hobu be, udimamiala. A dream mane, padi bada pinny rombe. Tu en ye, wajangin kubigli bo, jojo jojo mi aunta lai bima. Ain tonga ye ozin zito. She wa wat a quat thou lai de. Papian nide, sure a jow ying udiabo, but do me in gomle lo senza negera. Dilomio, tutti tu e negane, luri a show show, windwaza tralaja. Canapin de gale, tuta like de a chain ne ujizin apie, luri yau yau de lo bel surago, tumati be penny bamale. Tabe me, ne de ro, pinanji along o dratto drisabi, wane buben, daya laong, tuma bawa drijo machi debu. Pioya ye. To say, hey, Ludi yell out the little di dane, taught he well dressa la mira. To yokamati pielame, Eddie may maji la yoga to bura, Gavama dummy bubule. Tabe me, taught he ye, pia down, udan ujayaro, ude maule pianinabe. Tamam ho, taught he at the miri, the pitching pima bolo drunny dombe. To chit do gura, ta pian mune, young lo don says the maji bule. Tayo yogu mea o, a megale. Eddie ain't a waga winnie, eh? A darima, me ye. Miasi dang and adang as your moon, eh? Ho luzi di luzi lo. Sazuni da dot don ain't bab yamalabu. Do a pegoji nugale yamala de. Erane dule, ain't she trouble de yaw yago, me o malo do like de. Ludiao ye, digging they go, paga madamian and bugo. And is as all, do melo sanlo yame do mu. Do lay a papian lo me do sharo. Doro ain't bigger. So maha, Doro in Bago, Lang yin, say lay pony rao, do it, eh? Uzoma, but do they lure on? She gaily. So maha, don't de web here. Biro ma, but be mazon pira ha, yas a woman bello, canzaya the lulu, palulune. Yet how about I say, yet how out it went out of the hair, nabango piatuara bade. So maha. Tumyanago, show maybe Bjorni be met. She gaily, sore a pigu jalaya bigarega. Down down deep chinney, eh? Do ne biga di di migu. Three down matami be, do a ne bianwin doare. Did the migliha, logago. DT drink canzana in a iron chow basalon. Second nasses are out. Shut up, be a sign doare. Along the yard, they say, Mom, maybe. Nashin lona, drink the cure, just in doge be. ပြန်တက်လာခဲ့တော့သူမျက်လုံးကမျက်ရည်တွေဟာဖွင့်ပြိုးကစားမှုတရည်ရည်ကလေးဖြစ်နေတဲ့ရင်သားနှစ်မွာကြားအတီစီစဉ်သွားခဲ့ပြီပထမဆုံးသူစဉ်းစားမိတာကသူ့အိမ်မက်တွေရှူပြစ်တယ်လို့မရှိတော့ဘူးဆိုတာကိုပဲကိုကြီးရေခဲသူ့ပစ္စကနေအတန်တိုးတိုးလေးထွက်လာတယ်အဲ့ဒီအတန်ကသူ့အတန်မဟုတ်တယ်လို့သတိပြန်ခံစားနေရတယ် အတွင်းတွေကနေစူးစူးတလို့အင်မတန်နာကျင်တဲ့ဒဏ်တစ်ခုကသူ့ရင်ညွန့်နားမှာဖြစ်ပေါ်နေတယ်သူ့အိမ်ပေါ်ကိုပြေးတက်တယ်မျက်ရည်တွေကတုတ်ပြီးမယ်လဲဆက်ကဆက်ကထွက်နေတော့တုတ်လို့လည်းမနိုင်ဘူးလက်လက်ဆက်ဆက်ထိခိုက်မိထားတဲ့ကိုဘော်ကဒဏ်ရာလိုမျိုးပဲသွေးကတုတ်လေထွက်လာလေငိုနေရင်းနဲ့ရေခဲတို့အိမ်ဘက်ကိုသူလှမ်းငေးကြည့်မိတယ်သူ့အမေအိမ်ဘက်ကိုပြန်လာနေတာတွေ့တော့တည်တည်မေ
အဲ့ဒါနဲ့အိမ်သာစီအတင်းပြေးတယ်သူ့အမိနဲ့လွတ်တယ်ဆိုယုံလေးအိမ်ထဲဝင်လာတဲ့ညိုမဟာသူ့နဲ့ဘေးကနေတိုက်ပြီးတော့မရောမလေးပြေးထွက်သွားတဲ့တီတီမိကိုလှမ်းအော်လိုက်သေးတယ်
嘿嘿，弟弟妹，不露骗你啊嘞！这边的林彪的单位，你刚骂个了。弟弟妹厉害，没彪了吧不？哎呀呀来哈，玩那些呗。刘弟现在不随便没时间撇个，不比玩那些刚给嘞。是给弟人家个，这伢拢哎呀嘞嘛都我嘞。阿宝爷呢？这边我跟你的二姐姐呢，那帮伢子叫俺们吃开几片牛嘞，刚好妈妈吃下。这伢人呢，其实你的帮忙路甩出来多少我给伢嘞。阿德罗，我那木呢被蛮暖的木匠，一些钱呢努力钱将买单个了吗？看那爷爷，他哈，伊们手机都酷被撇把子。努拉的卡嘛，哎呀呀哈，阿星阿路被骗你把子，路，苏导演阿莫扎多阿给嘞。多多嘞，看伢嘛，伊们买到，伊们个这个中介伢嘞都一撇手机干嘞，奶奶哩嘛顶上乱敲嘛多呗，是给地路我呢伢嘞，苏瑞伊们被买的，也是来的。明天无论伊伢干路，阿弟子问问真，一撇手哈，这个鸡巴拉路地来伢边喏，都看啥来伢了哈。都嘛把手把嘛没洗了不说了呗，把嘛没洗了不说了，对呀不，对你的心呢，爱的皮包了不，阿头半皮的乌钢棍啊来，刚卡起来对的没洗了不落天米的，哎然呢，都呆呆个来的卡趁我呀边呢，都没棉嘛，把嘛大白落天呀昂都哎呀他嘞，一日如果都变难变没，你也比某一年人老你个都变老没呀不，弟弟妹。你们两个怕撇大嘞？艾丽没跟我家来的，弟弟没哈，对包的卡在等他的路没有转大嘞。比如嘞，包比我钱拉嘞，我钱拿过，按一张看他呀那个肉，手中围着拿呗。车里来对哈，这色色都你的，白天嘛哈你的路没有，我个白夜晚嘛一还是的卡，一还拢熬过别个，阿带手也卡呗，那老我另一看呀的路没有过哈多啦。明天伢咪老娘不管问多少没，那边是龙呗。阿拉这年里龙虾都不腻啦，老肚皮嘞，都没个想多嘞。他老下边下边龙你妈了，为嘛不？偏来人的逻辑呗，多老多老婆多，都咩那得的。因些得的个，跟那苹果面来一边咯，咩那得的人，咩伊瑞个私家那边哟，现在得吃来，咩伊瑞个家拿来。谁的我破屋那些不？谁个招标我这片片米昂不来那边多加多嘞？对嘛？怕个嘛老钱干净谁来没洗肉？现在人哎呀那边问，上我高米穷逼，我老板你来钱哪嘞？阿老弟也拿没收银皮皮买，哎那个不收买老弟你嘞？谁来没没钱？票嘛么好的干那便宜的个？明阿来，对我那样嘛？老弟。哎妈，新年人，阿妹个好看的看老妹，看上老妹阿奶昂，玩的也多上你的，对面老妹个也没多麻烦。他们三个要着，阿老先着几个，这个个在那个有哪在对面老妹呢？几人没嘞？不老皮大嘞，乖的，都来这边加杯皮包。你地包安迪哎，怎么嘞？安迪是阿边嘛地阿哩，老表演。都等我电话打呗，这熊熊我变到嘞。三星也着急个嘞，三老太我陪陪妈妈来考打呗，都讲我真真难难的不陪你个嘞。今天拿来把拉的没？哎妈说我路苗乌安迪耶，没路地打吗？哎，他妈别抬我吧，因别么你嘞，他妈拿来。三星也着急拿来陪母讲，偷偷悄悄女婿母看啥也陪没嘞，这个肉。大家来看那吧呗，把个乌马皮塞路来没呀不？都这个龙哈，厉害呗！阿康宝记录骗你嘞，艾迪康宝记个呢，没一瑞个，阿宝哥得冷静三得拉呗，那龙宝讲你得再再加了，得你跟龙。你来玩一个的拉嘞，前边要着，后边我带拉嘞。三星也着急个，他们啥不标着嘞？都嘛，阿啥啥钱是得咱妈妈些一片，我也轮了，表情安静是嘴巴帮你改嘞。头脑我别人我呗，都我你改嘞。人你上脑赛马，路家来扒拉呗，都没一瑞来帮那些苗妈妈的，都把我嘛高一瑞路电费敲干你改呗。都哈，赛那个都呢，一个太太的力量是不嘛太，懒得发过药，
Kango wa alia lai tembi, sang a bien bago tini kere. Teenage ama, mong zap unide a te, a dang ng a zone dreary, a da chichi zone dreary. The dre be the dre, down that lega a dang tata twani lago mini yalo. Me going up. When is ya bobo be gowny kere? A man o, a jin neri garega a dreary down mo eri lo tata twa. Chow don't you, chow don't yama, chi yi lubu tata twani chara pape.台湾都得你们他们给不？今年的疫情的确也没有多嘛，中央的看家嘛，得你他们不疲劳的感觉嘛个嘞，也是弄来的。哎呀，那刚过来，三月吃的不过面哪来呀嘞？啊，吃的不嘛，都陪过几路，来对，没来呗，吃到几得得老皮，三五两小拉拉都面呀嘞。三老太问别部身上烂米得不买？都问你他个奶奶妈妈变呗？哎，你一旦买老么些呗，眼睛你来的？都陪哈，三那个抢着呼呼收来烟，单单慢慢问了，伙计的几老烟，都无面多少？都公司大门留的要路小老板问他呢？都讲着，咱那厂部电台来讲我，偏偏哩，表面留下来呗，都陪我没几年嘞，都陪怕了老大嘞。都会将面对多路啦，那边，而且路都被拉来卡，吃的食，买的里的食，啥的片，把注意嘛么事，把拉那天生的给你来的。过几路哈，都在米里边个太阳马文太阳，把这个的空嘛么表白，都在米里也这边那个冷的说几年嘞，这一带连俺们那家嘞，比老马表嘞，都米里，把片你留来。明年伢个，他米勒我等我陪陪家嘞，他伢老买哩。弟弟妹哈，都陪伢自家送多少呢？都陪个拍背，他等等都按我老人家呗。都陪那边我一年按都来对对里里呢，你他的路偏里着。过几路哈，都在米勒个那个那边熬下熬，奶奶边边来边热闹，叫我我婆婆里宝贝你个嘞，把自家的苦闷么表家呗。哎，路怕我你家的命运我经营，三心二意倒嘛，免疫来拉路，看我毛病，免得这个吃苦没没瑞个，那么你老几年来呀？过几路哈，都得米个，把皮路来，皮皮有表白哦，路太没变没，弟弟没干扰，都我陪他耶，看我卡皮，我陪我你嘞，爸妈变没皮，俺俩呢，都来他们没扰不？那一位老人家，弟弟妹嘞，毛多路都陪个拍他拉出来的。哎，你咋呢？没一个到的，过几路嘞？问我那了，对对，路标牌，对了，一天我来来的。一天啊，不是那个米高镇的狗头的帮人苗呢，阿帮来，目的个嘞，那厂长把拉的嘞。哎，你阿帮来个，都得米些吃来烟，这月钱变皮皮，阿他个嘞皮昂死嘞，得米。没为啥嘞，路标比边边嘞，都边边嘞帮个，啊，修的路偏内路，弟弟没事体，啊，现在都陪伯他嘞，是没有边问来路看我来呗，好给路标来嘞。哎，那过几路嘞，三年个你两毛边这边，都想你家帮忙么好点，两小朋友呢出多少嘞？弟弟没干扰，都个陪人好久个，张老道那边讲个嘞，哎，你帮咱苗那边，闹得也。Now tet de ye. The genuine drain low lay, sign my way a be low be like. When a boost we like chain we got, a yango, she ja lonely. Then need any ha, Beroma a beer of wool to say to him at ten eater. He's only a lanry ball, Muya yangan eater lure. The woo woo a shame me a mount ware, a mope and gari. The cuckoo go, be sound no matter mount ware, sign gary go jean, do doga hale, a shame a home yen low lare. A man so.阿古镇都那些个呢，他差没有的没有个小女伢嘛，都是古他那个，都些个呢来多没，偏那样，别爱打瑞明个拉桑那瑞罗么尼罗呗，没有不多嘛别么拉罗不，提没有个来人，别没有个嘛没有铺路，都是古那个，阿差没有说啦，男女爱女个，提没有路呗，阿妈罗土生麻布，他为咩，都陪都没路，都那么西门尼人没有路没有，谁古应该阿拉瑞。那三弟眼里三杯路，哎妈的那个女伢肉，满嘴泥路都没个对过，这女的不来拢死你嘞！嘿，你讲嘛？那三弟眼里是哪吒买你啊？这都一个没修，
Tuan, ngam yang si si gani, ni ngah lom miro menoh titi me. Tuh pikaroh, nasan dia ni le mure pe. Tuh tuan ada, lusin ni le mure, mure lanui boma, kecuh kecang bongzan ni, lanui xiao ni ze. Titi me ha, eh mata sakan lima manajen dobu. Takar lima xiao la le tu aku ego lega asa, mangau ngan sabu, abye meten sabu, abye biao ni le. Nenji yala piu be piu ane, mata kau ni jah ni abe titi me ye. Ami ngau dah dah nai di le, dek. Tu leh muda nai mu. Di lo apa mew, tu lo cungya lama mahuk pe lo sehingga ni bersejuk ni mi le. Ensi di le gan ni, kena pihen di le. Nyabat zoyen tu ami bawa ni, ahi sunya ni jare pewayan adan ni masih robu sobe me. Thorri ye, tercecer tu dah go tapi, anggo lai de adan go rojan ni yarom me. Eri adan go jala yarang, titi me ha, tu go rai ba eri lo. Koji ye ke ye, nyama leo jiwa ong lo tain debi, ong o lachin se go, pemen jizwa ne ong yi cho ni ta ni yaro re. Tamin zang a, nasan de ya ni ye, nao na ya ni ye, na ya da pe bi bian pwen ne, tu le alo bian doa re. San shen e do jiga ro, de ya na ya, da ban na ba, sa da pien ti, na le bi na yin pi me. Alo lo ching ma le, a de gong lo sha ni de lo, alo ma shi lo tain ni ching ma le, Adik kau nyentuh ni dulu, bongsan ni ni telah jualan di tim mabiam melayu wanai buaya kalaga, bi mabi naik pelarau, si mesir abu, yunyu susu pelarai. Pertama ro, aluji melayan soye, ngasan lebih dah boti di melayu, nyentuh dah bebiok ni kere. Daya naya lau do tu leh dari ni, alu boti dah jaja biar lupa atau bemek, pemula abu. Nego kama le, lucin lu lu ni yale alu mama hope. Jiran, ngidi ngira, leri legan, pemain pemain ni. Seorang yang suai tayin, cawal lalu golong suai suai saudara. Jadi ambil kuyen dah ti le. Dan orang ni deh, jenui opong lain, lebu langmi le. Tukar tu dah, pianti kay laut deh pasang muri adua do. Tadi mego sanjeng adua jika nyasang tuji yang laut be, mabio deh bu. Sebagai tuin, hebatkan cakwe le senti yau laro, paro le meyaro bu. ปากเวรอเลยนี่เอ๋ตลอดมาพี่เนี่ยเนี่ยสายลามันเองแน่หรอนี่ฮะนี่ตัวยงตัวยงมาหาดูบุเล่นอาชีพอะไรสิพี่เนี่ยบีเหรอพี่เอ๋ไล่ด่าลูกวันเล่นเนี่ยมีเลยสายเนี่ยสาต้องเนี่ยดูเรื่องอะไรลูกพี่เขายังรอติดดีมีอาจารย์กูเชื่อตัวเลยทำไมสายเนี่ยลูกกงอะไรอะไรลูกพี่รอตัววันจีนี่จ้าละเลยน่าเลยอาจารย์น่ารักเว้ย สิ่งจำเดิมน่ารำมาหูเพย์ฉันไปเที่ยวอ่างบินน่าละเลยท้องสนามได้ปีรอตัวมีเยี่ยจ้าเลยมีเยี่ยจ้าเป็นอะไรมีเยี่ยจ้าอย่างนั้นเลยมีเยี่ยจ้าอย่างพามาล่าสูบีเอพยพอพยพขยันพยันย์ย์สังเกตดีปีรอตลอดเวจ้าจ้าละเก็บไปแต่ดีไม่เลยแต่ไหนแต่มีอะไรมองก็กูจะได้ยิ่งอยู่พิมพ์ในบุตรีท่านี่ระบาดไปทำไมไม่พิจารณาดูบุตรมาเลย นั่นล่ะเจ้าจ๋าโรชิเกะเอ็มมี่ทอดที่ตีด้วยอุดมมองจีเลยตัวอยากดูเปลี่ยนตัวเกเรยันนี่มูโชอโลกาเปลี่ยนลายตัวแลนจีนี่จ้าชิเกะเอ็งฮะชอบแก่ใจเสียบีอัตตาเจ้าเมตัวเรน่ะติดดีไม่เลยลูโลกามาเนจินเซนเนเนลีมามาชิโรอาโลฮะตัวกูทนได้พูดไปลูเรก้าตัวกูมีด้วยลายได้เนี่ยมีข้อก็จัดตัวเองกูมีสีบุลูเปลี่ยนในจ้าบุไปตัวยองได้ยองไม่กังมาเลย ลูกมันยังไม่ได้แม่ก็ช่วยกับพี่ชายไล่ผู้ไปตัวบัวกูกูยังสานายไปเรื่อยลูกตัวกูมีแต่ท่านายเช่นนายเรื่อยลูกฮะชีเกะก็เลวลูกประตูมันไม่ใช่รอผู้ลูกไม่อยู่ไล่ดอเลยตัวเบลวันเจงก็ไปเรื่อยพี่อาพี่อาฮะอาทิตย์มาแค่ไหนเนี่ยตัวบัวบุษย์บังก็เลยอาจจะยังไม่รู้แต่พี่ไปเรื่อยแล้วทุนนี่ลากไปน่ะน่าสงสารบุษย์บังเลยยังเดินฮะ อาจารย์ดาวจะลองลุกปากเวทช่วยตัวเก็บบาบีไอ้ลูกข้าจะอยากไปนอนดีเยี่ยมมาผู้เป็นลาเรียมอยู่บ่แต่เนี่ยลองมุ่งไปเพื่อเลี้ยงจานิเกเรแต่แกเชิงกังเวลุตัวด้วยไรเดทุนอ่ะมุ่งไปเพื่อเลี้ยงจานิเอ็งอ่ะทุกลาเก็บบีมีเป็นแรงงานในแหล่งเช่าลาเกเรแล้วสิ่งกูเลยมาตัวรอไอ้ริมีเป็นแรงบ่มาพี่พี่ก็เลี้ยงตัวนี้ยิ่งตัวเนี่ยชิเกโรย์เอ็งยังเป็นมุ่งเจ้าเนี่ยนิริมา Aduh-duh ladwe shau kaya are nyinggwenwe. Shigega, tu gu palai bi.
အပင်အောက်တနေရာရာကိုဆဲခေါ်သွားတဲ့ပုံတွေကိုမြင်ရောင်လို့နေတယ်။ထို့နောက်မြို့ရဲ့ရေအနက်ဆုံးလူအပြတ်ဆုံးမြစ်စိတ်နေရာကိုသူဦးတည်လိုက်တယ်။လမ်းလျှောက်တယ်လို့မထင်ရအောင်ကိုဖြည်းဖြည်းနေနေကလေးပဲရွေ့သွားတယ်။ရောက်တော့တီတီမေလေးဟာမျက်လုံးကိုမှိတ်ရေခဲရဲ့မျက်နှာကိုမြင်ရောင်နေလျက်နဲ့ပဲမြစ်ထဲကိုအသာအရာဆင်းချသွားခဲ့တယ်။အလောင်းအဖြစ်နဲ့တောင်ပြန်ပေါ်မလာခဲ့တော့ပါဘူး။